都一地下盖呢，所以啊，不，农村里面才一样。แต่นี่ก็ยีนักงานไหนก็ทุกเรื่องเสียเราเนี่ยผู้สอนเลยไม่ใช่แค่นี่ก็ยีสุยาเป็นวุ่นยิ่งตอนนั้นยีนี่ยีนี่มุ่งยีนานะทุกที่ยาวุ่นยิ่งตอนนั้นยีนี่แค่นี่ก็ยีสุยาเป็นวุ่นยิ่งผู้สอนเลยผมว่าเสียเราเนี่ยยีกรีกันแล้วเนี่ยเย็นน่าช่วยหูมือหูเนี่ยไปสอนไปเชิญด้วยมาดี别说你该拿你妈拿一大家伙嘛烧七面烧月不说比百年有的说咱家小老板的呀大家都大家都家要不家家都家我们在那阿拉皮在这里我也阿拉巴达达要不起大家们是那些大家ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းမင်္ဂလာနံနက်ခင်ဗျာဒီကနေ့ဟာမြန်မာတက္ကသိုလ်1385ခုနှစ်မေယုံလပြည့်ကျော်9ရက်ခရစ်တက္ကသိုလ်2023ခုနှစ်ဇွန်လ9ရက်ပုံတူးနေပဲဖြစ်ပါတယ်ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့ခင်ဗျာတက်တော်94နှစ်ဒိဋ္ဌာတော်84ပါးရှိနိုင်ငံတော်ဗဟုသင်္ဂဝန်ဆောင်ဖွဲ့ဥက္ကဋ္ဌနိုင်ငံတော်ပရိယတ်တိဒါနတက္ကသိုလ်များရဲ့အဓိပတိနိုင်ငံတော်သင်္ဂမဟာနာယကဖွဲ့ဥက္ကဋ္ဌမန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ဗမော်ကျောင်းတိုက်ကြီးရဲ့ဦးစီးပရဏမဟာနာယကအဘိဒဇမဟာရထဂုရုအဘိဒဇဧကမဟာတတ္တမဇောတိကဒေါက်တာဗဒ္ဒနာကုမာရာဘိဝန္တသမောဆရာတော်ဘုရားကြီးဟာပြီးခဲ့တဲ့2023ခုနှစ်မေလ25ရက်ကြာသပတေးနေ့ည17:17မိနစ်အချိန်မှာဘဝနတ်ထံပြန်လည်တော်မူသွားခဲ့ပြီဖြစ်ပါတယ်။အဲကြောင့်မလို့မနေ့ကကျွန်တော်တို့သမောဆရာတော်ဘုရားကြီးရဲ့ဥရုဇရုပ်ကလတ်တော်အားလောင်လိုက်တော်ပေါ်မှာတည်သောတမီပူဇော်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ဒီကနေ့မှာတော့ဗမောဆရာတော်ဘုရားကြီးရဲ့တရိယဓာတုဘဝဟနပူဇာအယိုးဓာပြတော်များကိုရေမျောပူဇော်မဲ့အခန္ဓာအစီအစဉ်စင်ရင်ကျင်းပနေခြင်းပဲဖြစ်ပါတယ်ခင်ဗျာ။ဆရာတော်အရှင်သူမြတ်ကသီခံဖွင့်လွှတ်ပါရန်တပည့်တော်တို့ကခုချိန်မှာတော့ခန္ဓာအစီအစဉ်ရပန်ကြပါဤတရိယအယူဓာတ်ပြတော်ယန္တနာရွှေဦးငွေဦးတွေကိုခမ်းမြတ်သာစီဇာပနာကွင်းကနေပြီးတော့ဧရာဝတီမြစ်မယံကျန်စိတ်ကန်းတို့
ပင်ဆောင်သွားမဲ့စီစဉ်မဲ့ဖြစ်ပါလေခင်ဗျာ။အရှင်သူမြတ်ကြီးဖျာကဲဖြည်းဖြည်းပြီးဆက်ပြီးတော့ပင်ဆောင်ပါကိုသူတော်ဆက်ဆောင်ရင်မန္တလေးတိုင်းဒေသကြီးတန်ခါနာကအဖွဲ့ဆရာတော်များဥဆောင်ရေတပည့်တန်ခါတော်များနဲ့အတူတိုင်းဒီသာရေးဆိုရဘဝဝန်ကြီးချုပ်သာသနာ့ရေးညီညီမှုဌာနဒုတိယဝန်ကြီးတိုင်းဒီသာရေးဆိုရဘဝဝန်ကြီးများသာဗနာကော်မတီများတာဝန်ရှိပုဂ္ဂိုလ်များဘောပကအဖွဲ့ဝင်များညီမျိုးပြည်သူကြီးတပည့်တရားကမာများကဆရာတော်ဘုရားကြီးတတိဒဋ္ဌကြတော်များချေကျေပူဇော်ထားပြီးယရနာရွှေစီတော်ဘွေဦးရွှေဦးများရွှေအိမ်များကိုပြည့်ဆောင်လာပြီဖြစ်ပါတယ်။ဆရာတော်ဘုရားဣန္ဒြိဒဓမ္မတော်များကိုကရဝိတ်ရင်မောသူပြည့်ဆောင်ပြီးအသိဖြစ်သည့်အခါယင်နှံထွက်ခွာမည်ဖြစ်ပါတယ်ဗျာ။အနိစ္စဝဒသေကာရာဩပါရဝယဂံမီတော်ဩပိစိကဝာနိရောဇံတိဧတံဥပသမောဒုက္ခဒုက္ခဝဒသင်္ခါရဩဘာရဝယတံဒီတောဩဝိသေကဝာနိရောဇံတိဧတံဥပသမောဒုက္ခအနတ္တဝဒသင်္ခါရဩဘာရဝယဩဒိသေကဝါနိရုဇ္ဇံတိဒေဝဥပသမောတုဟောသုမေတာဒုတာဒုတာဒုနောက်ချက်ကြည့်အော်ဆုံးမယ်လို့နောက်ကိုချက်ကြည့်ပေါ့ဟိုအမောင်းစင်းပဲမှာဒီမှာကြည့်ရတယ်ဘယ်လိုလဲဒီလိုဟာယူထားဒီလားလို့ဒီဒီရတယ်နော်ဘာလို့လဲဒီလိုလဲနောက်လို့ကဲဒီလိုသိမ့်မယ်ရညာအမကဒီလိုသိမ့်မယ်ရဒါလိုက်ဘယ်လိုနောက်ကမရဘူးတင်ရရရအမဘယ်လိုလဲဘယ်လိုလဲနောက်ကနေလာလောအပ်တယ်ပါလို့နောက်ကတော့ဘယ်လိုတယ်လဲเออโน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 เนี่ยจับนะนะเนี่ยยาๆนะแล้วเสร็จกันไปมั้ยล่ะไม่ไปเลยเสร็จกันไปเลยโนโนโนเนี่ยจุ่มดีแล้วเออนะดีนะโนโนโนเลยช่วยบาร์ดิโนโนเลยเอากับคนจริงอ่ะได้ๆที่ใช่မြတ်ပြည်သူများခင်ဗျာအခုဆိုလို့ရှိရင်မမောဆရာတော်ဘုရားကြီးရဲ့တရိယဓာတုပဝဟနပူဇာအယိုးဓာတ်ပြတော်အယိုးဓာတ်ပြတော်များထဲ့သွင်းပူဇော်ထားတဲ့ယန္တနာရွှေဦးငွေဦးများဟာယာရီမြင့်မြန်းချံစိတ်ကန်းကိုတည်ဆောင်သွားမဲ့
กรียิมโมกูยาวสีรูนี่พี่ป่าเลยครับมีว่าปีตุ้มยากมั้ยพ่อโมเสียรอพญาจีเยตริยะอายุดับยารอมะแท้ทวินทาเรยะนาชวยโองวยโอมะเนี่ยชวยไอ้งวยไอ้တွေကိုกระเร่ยินบ่มาရှိတဲ့ตําแหน่ญาติมาท้าရှိปูโซနေတာပဲဖြစ်ပါတယ်มาจากินเฉิงต้วมาတော့တရိယအယုတက်ပြတော့ရေနာရွှေအိုးငွေအိုးများနဲ့ရွှေငွေအိမ်များကိုတင်ဆောင်ထားတဲ့ great ရင်တော်ဟာဆမ်းမြသားစီစာပနာကွင်းကနေပြီးတော့ ARR မြစ်မြန်ရန်စိတ်ကန်းစီတို့အခါနာစီစဉ်တိုင်းတင်ဆောင်တော့မှာပဲဖြစ်ပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာမန္တလေးသာသနာမသမောဆရာတော်နှစ်ပါးထင်ရှားစွာပေါ်ထွက်ခဲ့ကြောင်းပညာရှင်များကမှတ်ချက်ပြုခဲ့ကြပါတယ်အဲ့ဒီဗမောဆရာတော်နှစ်ပါးကတော့ပထမဗမောဆရာတော်ဘုရားကြီးပဏိတဝန္တာပိဒဇမဟာဓမ္မရာဇာတိ
ရာဇဂုရုပွဲသိတော်ရဆရာတော်ဖျားကြီးပဲဖြစ်ပါတယ်ပရမဗမောဆရာတော်ဖျားကြီးကပစ္စမသင်္ကာရဏတင်ဘောရှင်မင်းတော်မင်းတရားကြီးလက်ထက်မှာပေါ်ထွန်းခဲ့ပြီးတော့သင်္ကစားဆရာတော်နဲ့အတူကစ်ပြိုင်ကြော်ကြားခဲ့တဲ့ဆရာတော်ကြီးတပါးပဲဖြစ်ပါတယ်အခုနဝမဗမောဆရာတော်ကြီးကတော့တနိုင်ငံလုံးရဟန်းရှင်လူများသိရှိကြီးညိုကြတဲ့နိုင်ငံတော်တန်ခမဟာနာယကအဖွဲ့ဥက္ကဋ္ဌဗမောဆရာတော်ဖျားကြီးပဲဖြစ်ပါတယ်နဝမမြောက်ဗမောဆရာတော်ဖျားကြီးဒေါက်တာဗဒ္ဒနာကုမာရဘိဝန္တဟာမန္တလေးတိုင်းဒေသကြီးမြင်းညံခရိုင်တောင်သာမြို့နယ်ရပဲကျေးရွာမှာခမည်းတော်ဥဖို့တစ်မေတော်ဒေါ်အေးတိုက်တို့ကမြန်မာတက်ကရက်1290ပြည့်နှစ်ဒေါ်သလင်းလာဆန်း14ရက်1929ခုနှစ်စက်တင်ဘာလ16ရက်နေ့တနင်္လာနေ့မှာမီရှူတန့်စင်မွေးဖွားခဲ့တဲ့တာရဏတူဦးပဲဖြစ်ပါတယ်ဆရာတော်လောင်းလျာဟာ1315ခုနှစ်ဝါဆိုလာဆန်း10ရက်တနင်္ဂနွေနေ့မှာစင်မင်းရွာကျောင်းဆရာတော်ဗဒနာပန္နိစကိုဥပိ္ပစေပြုပြီးခမည်းတော်မေတော်တို့ရဲ့ပြစ်စရာနှုတ်ကကိုခံယူကာရှင်သာမဏေအဖြစ်ကိုရောက်ရှိခဲ့တာဖြစ်ပါတယ်1330ပြည့်နှစ်တဘူရဲလာဆန်း10ရက်မှာပြန်မြဲကျောင်းဆရာတော်ဗဒ္ဒနာတော်ပိဒါကိုဥပ္ပစေပြုပြီးရဟန်းဘုရားကိုရောက်ရှိခဲ့ပါတယ်။ဆရာတော်ဟာလောကီအထမရန်အောင်မြင်ပြီးမှရှင်သာမဏေပြုခဲ့သူဖြစ်တဲ့အတွက်လောကုတ္တရာစာပေအရာမှာလည်းစနစ်တကျဇယားချပြီးတရာသိန်းကျိုတို့ကိုဆယ်လခန့်ဖြင့်အ내အတိတ်ပဲရုပ်တွက်နဲ့အယုတ်ဘောစတာကိုအလုံးစုံပြီးမြောက်အောင်ငယ်ဆရာတော်ထံမှာလေလာစီပူတက်မြောက်ခဲ့သူဖြစ်ပါတယ်အဲဒီနောက်မန္တလေးမြို့ဒက္ခိဏရာမဘုရားကြီးတိုက်နေရာကျောင်းကိုပြောင်းရွှေ့ပြီးဆရာတော်ဗဒနာမေရိယာဘိဝန္တအဘိဓဇမဟာရထဂုရုစတဲ့စာချအကျော်ဆရာတော်များထံမှာလောကုတ္တရာအထက်တန်းစာပေများဖြစ်တဲ့ပါဠိအထက္ခရာဒီကကျမ်းများကိုလေလာသင်ယူခဲ့သူဖြစ်ပါတယ်အဲ့ဒီလိုနေဝါညဝါကျန်းကများတင်ယူပြီးအစိုးရစာမေးပွဲတွေကိုဝင်ရောက်ဖြေဆိုခဲ့ရမှာ1308ခုနှစ်မှာပထမငယ်ကရန်1309ခုနှစ်မှာပထမလာတန်း1313ခုနှစ်မှာပထမကြီးတန်းတို့ကိုအောင်မြင်ခဲ့ပါတယ်1315ခုနှစ်မှာတကြိမ်နဲ့အစိုးရစာချာတန်းစာမှုဝက်ကိုဝင်ရောက်ဖြေဆိုရမှာကျန်းရင်3ကျန်းဂုံဒူးဆောင်6ကျန်းနေ့ရက်ပေါင်း9ကျန်းလုံးဖြေဆိုအောင်မြင်တဲ့အတွက်သာသနာတစသီရိပဝရဓမ္မစရိယသီရောမဏိဘူသောစိတ်တော်ကိုအလှူကံရရှိတော်မူခဲ့ပါတယ်1314ခုနှစ်မှာတော့ပရိယတိဒါနဟိတအသင်မှကျင်းပတဲ့စာသင်တန်းစာမှုဝက်ကိုဖြေဆိုရမှာအဆင့်တင်နဲ့အောင်မြင်တော်မူခဲ့ပါတယ်။ဒါအပြင်1315ခုနှစ်မှာနှစ်မချားပဲနဲ့ပရိယတိဒါနဟိတအသင်စာချာတန်းစာမှုဝက်ဖြေဆိုအောင်မြင်တော်မူခဲ့တဲ့အတွက်ဗဒ္ဒနာကုမာရဘိဝန္တပရိယတိဒါနဟိတဓမ္မစရိယဝရန္တကဘွဲစိတ်တော်ကိုအလှူကံရရှိတော်မူခဲ့ပါတယ်။ဒါအပြင်မန္တလေးတက္ကသိုလ်ကလည်းကျင်းပတဲ့ဘီအေစာမေးပွဲကိုဝင်ရောက်ဖြေဆိုအောင်မြင်ခဲ့ပြန်ပါတယ်။ဆရာတော်ဗဒ္ဒနာကုမာရဘိဝန္တဟာစတ္ထသင်္ဃာယနာမဟာသဘင်ကြီးမှာပရိဝါတော်ရကဩဒါနတော်ရကသင်္ကေဘိတာရကစတဲ့တာဝန်များကိုလည်းပြုလုပ်တော်မူပြီးသာသနာအကျိုးကိုတည်ဖို့ဆောင်ရွက်တော်မူခဲ့ပါတယ်။နည်းနည်းသောဉာဏ်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သူတစ်ယောက်လည်းဖြစ်ပါတယ်။ဒါပြင်ပရမကျင့်ခိုင်မောင်းဆုံးတန်ခါအစီဝေပွဲကြီးဖြစ်မြောက်ရေးတန်ခါဝန်ဆောင်66ပါးနဲ့တပါးအပါဝင်ဖြစ်ခဲ့ပါတယ်။
ဟိုဝင်ဆောင်มาလဲတပားအပါဝင်ဖြစ်ပါတယ်လောကုတ်လောကီနှစ်လီသောပညာရတု၌ထူးချွန်စွာတက်မြောက်တော်မူသောဓမ္မစရိယသီယောမနိတကြသည်ဟဓမ္မစရိယဝရန္တကာဘီဘွဲရအရှင်ကုမာရဘိဝန္တဟာဗေဒကသုံးပုံအင်္ဂလိပ်ဘာသာပြန်စာပေဖြန့်ချီအဖွဲ့ရဲ့ဟောရာစရိယတာဝန်ကိုလည်းဆောင်ရွက်တော်မူခဲ့ပါတယ်ဘမောကျောင်းတိုက်ကြီးဟာဆရာတော်အရှင်ဇတိလလူထွက်ပြီးနောက်ဆက်လက်ထိန်းသိမ်းစောင့်ရှောက်မဲ့သာသနာပြုခေါင်းဆောင်မှုကင်းမဲ့ခဲ့ရာမှာ1323ခုနှစ်လောက်မှာအဘိဓဇမဟာရထဂုရုမစိုးရိမ်ဆရာတော်ကြီးရဲ့တာဝန်ပေးချက်အရဆရာတော်အရှင်ကုမာရဘိဝန္တဟာဗမော်တိုက်မှာကြွရောက်တရင်သုံးကစာပေပို့ချသာသနာပြုတော်မူခဲ့ပါတယ်အဲ့လိုလေးတက်တက်တက်လေးကောင်းနေအဲခု1989ခုနှစ်မှာလဲမင်းကွန်းတီဗီတကဆရာတော်ကြီးတာဝန်ပေးခိုင်းစေတော်မူချက်အရမင်းကွန်းမိုးမိတ်ကုန်းမြေ၌တီဗီတကဆိုင်ရာစာတင်သားအနှံ့ချင်းခံတော်မူရပါတယ်ဆရာတော်ကြီးဟာ2010ပြည့်နှစ်ဇူလိုင်လ10ရက်နေ့ကနေစတင်ပြီးပြန်လည်တော်မူရင်းထိဒါနတက္ကသိုလ်များရဲ့အဓိပတိဆရာတော်ဖြစ်၎င်းနိုင်ငံတော်တန်ခတ်မဟာနာယကဥက္ကဋ္ဌဖြစ်၎င်းသာသနာတာဝန်များကိုထမ်းဆောင်တော်မူခဲ့တဲ့ထူးမြတ်တဲ့ဆရာတော်ကြီးတစ်ပါးပဲဖြစ်ပါတယ်မြတ်ပြည်သူများခင်ဗျာခုဆိုရင်တော့သမောဆရာတော်ဖျားကြီးပရိယအယုဒ္ဓပြတော်များထည့်သွင်းထားတဲ့ယရနာရွှေဦးငွေဦးများတေဆောင်လာတဲ့ကရဝိတ်ဖောင်တော်ရင်ဟာချမ်းမြသာစီဇာပနာကွင်းကနေ ERI မြင့်မယန်းချံစိတ်ကန်းစီကိုရင်နန်းနဲ့စတင်ပြီးတော့ပင့်ဆောင်ထွက်ခွာနေပြီပဲဖြစ်ပါလေခင်ဗျာကျေမနဲ့ချာလိုက်မယ်ဒီကိုနည်းနည်းလေးကျင်းလိုက်ပြီးပါပြီသူများခင်ဗျာတက်တော်94နှစ်တိတ်ခါတော်84ဝါရှိတယ်နိုင်ငံတော်ဘူတန်ကဝန်ဆောင်ဖွဲ့ဥက္ကဋ္ဌနိုင်ငံတော်ပရိယတ်တိသာသနာတက္ကသိုလ်များရဲ့အဓိပတိနိုင်ငံတော်တန်ကမဟာနာဂဖွဲ့ဥက္ကဋ္ဌမန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နေဗမောကျောင်းတိုက်ကြီးရဲ့ဦးစီးပရဏနာယကအဘိရဇမဟာရထဂုရုအဘိဓဇအဂ္ဂမဟာတ္တမဇောတိကဒေါက်တာဗဒ္ဒနာကုမာရဘိဝန္တဗမောဆရာတော်ဖျားကြီးဟာ
1992 ခုနှစ်မှာအေဂံမဟာကဏ္ဍဝါစကပဏ္ဍိတဘွေ1999ခုနှစ်မှာအေဂံမဟာပဏ္ဍိတဘွေ2003ခုနှစ်မှာရန်ကုန်တက္ကသိုလ်ကဒီလစ်ဘွေ2005ခုနှစ်မှာအေဂံမဟာတဒ္ဓမ္မဇောတိကဒဇဘွေ2009ခုနှစ်မှာအဘိဓဇအေဂံမဟာတဒ္ဓမ္မဇောတိကဘွေ2011ခုနှစ်မှာအဘိဓဇမဟာရထဂုရုဘွေကိုပြုလွန်စွာရရှိတော်မူခဲ့တဲ့ဆရာတော်ဖျားကြီးဖြစ်ပါလေ။အဂမဟာကဏ္ဍဝါစကပဏ္ဍိတဘွဲဆိုတာကတော့ဘောဓိစိတ်တော်ရဲ့ဂုံအင်္ဂါရည်ချင်းတွေဟာများပြားလာပါလေ။အနည်းဆုံးသိက္ခာဝါ30ရှိချင်းတိလဝန္ဒဖြစ်ချင်းဓမ္မစရိယစာချတန်းအောင်မြင်ပြီးဖြစ်ချင်းစာချတတ်တန်းအနည်းဆုံး15နှစ်ရှိချင်းတဏိတာပို့ချတဲ့စာဝါများမှာဓမ္မစရိယစာမေးပွဲဆိုင်ရာကျမ်းစာများပါဠိတော်အဋ္ဌကထာဒီကကျမ်းများကိုအနည်းဆုံးစာဝတဝါပို့ချစေဖြစ်ချင်းတဏိတာပို့ချတဲ့ဓမ္မစရိယစာဝများမှာစုစုပေါင်းစာလိုက်တန်ကမြို့ကြီးများမှာအပါ30ရှိပြီးမြို့ငယ်များမှာကြီးရွာများမှာစာလိုက်တန်က15ပါရှိချင်းတန်ခအဖွဲ့စည်းအစဉ်စဉ်ကိုစန့်ကျင်ပေမပြုသူဖြစ်ချင်းဝိဝါဒဒီကယုံမှုအနုဝါဒဒီကယုံမှုကင်းရှင်းခြင်းစတဲ့ဂုံအင်္ဂါရည်ချင်းနေတဲ့ပြေဆုံးမှဆက်ကချင်းခံရတဲ့ဝတ္တစိတ်တော်ဖြစ်ပါလေ။အေဂမဟာပဏိတဆိုတဲ့ဘောဓိစိတ်တော်ကတော့စာမေးပွဲဖြည့်ဆို့အောင်မြင်မှုရရှိတဲ့ဓမ္မစရိယတိပိတကတရဘွေမျိုးလို့မဟုတ်ပါဘူး။စာမေးပွဲမဖြည့်ဆို့ပါဘဲနိုင်ငံတော်အစိုးရကထိုက်တန်တဲ့ဆရာတော်ကြီးများလူပုဂ္ဂိုလ်များကိုကတ်လူပူဇော်ချီးမြှင့်တဲ့ဘွေမျိုးစားဖြစ်ပါလေ။အေဂမဟာပဏိတရဲ့အဓိပ္ပာယ်ကတော့အေဂမြတ်သောမဟာကြီးကျယ်သောပဏိတပဏိတ်ပညာရှိလို့ဆိုလိုတာဖြစ်ပါလေ။ဒီလိုအဓိပ္ပာယ်ရကြီးကျယ်မြင့်မြတ်တဲ့ပညာရှိတွေကိုနိုင်ငံတော်အစိုးရကအေဂမဟာပဏိတဘောဓိစိတ်တော်ကိုချီးမြှင့်ခြင်းဖြစ်ပါလေ။အေဂမဟာတဒ္ဓမဇောတိကဒဇဆိုတာကတော့နိုင်ငံတော်ကဆက်ကတဲ့သာသနာပြုဆိုင်ရာဘောဓိစိတ်တစ်မျိုးဖြစ်ပါလေ။ဂုံအင်္ဂါရည်ချင်းတွေကတော့အနည်းဆုံးတက်တော်နှစ်50ရှိချင်းတိလဝန္ဒဖြစ်ချင်းသာသနာပြုလုပ်ငန်းများကိုအနည်းဆုံးနှစ်20ဆောင်ရွက်ခဲ့ချင်းသာသနာဝန်ထမ်းဖြစ်ချင်းစာပေတင်ကြားခြင်းနဲ့ဖြစ်စီတရားဟောကြားခြင်းနဲ့ဖြစ်စီအခြားသည့်နဲ့ဖြစ်စီဗုဒ္ဓဘာသာဗုဒ္ဓသာသနာနောက်ကဟဝင်အနည်းဆုံးဥယျာဉ်တရားရရှိအောင်စီမံဆောင်ရွက်ခဲ့ရင်ဒါမှမဟုတ်ဗုဒ္ဓသာသနာထွန်းကားမှုအားနည်းတဲ့ဒေသများမှာနှစ်20သာသနာပြုခဲ့ခြင်းသို့မဟုတ်သာသနာတော်အားကြီးစုများတဲ့ဗုဒ္ဓဘာသာဆိုင်ရာစာပေကျမ်းဂန်အနည်းဆုံး10အုပ်ကိုရေးသားရိုက်နှုတ်ထုတ်ဝေခဲ့ခြင်းသို့မဟုတ်အခြေခံဗုဒ္ဓဘာသာသင်တန်းသို့မဟုတ်ဘုန်းတော်ကြီးတင်ပညာရေးအနည်းဆုံး15နှစ်သင်ကြားပေးခဲ့ခြင်းဖျားစီတီတီထားကိုွယ်ခြင်းသာသနိကအဆောက်အုံများတိဆောက်ပြုပြင်မွမ်းမံခြင်းနဲ့ပရိဒါလုပ်ငန်းများထူးခြားစွာဆောင်ရွက်ခဲ့၏တန်ခအဖွဲ့စည်းအစဉ်စဉ်အားစံကျင်ဘက်မပြုသူဖြစ်ချင်းဝိဝါဒဒီကယုံမှုအနုဝါဒဒီကယုံမှုကင်းရှင်းခြင်းစတဲ့ဂုံအင်္ဂါရည်ချင်းများနှင့်ပြည်စုံမှသာဆက်ကပ်ချင်းခံရတဲ့သာသနာပြုဆိုင်ရာဘွဲ့တိတ်မျိုးဖြစ်ပါလေအဘိဓဇအကမဟာတရမဇောတိကဘွဲ့ဆိုတာကတော့နိုင်ငံတော်အစိုးရကစက္ကပ်လှူဒန်းတဲ့သာသနာပြုအစဉ်မြင့်ဝဲတစိတ်ဖြစ်ပါလေ။ဂုံအင်္ဂါရည်ချင်းများကတော့အေဂမဟာတဏ္ဍမဇောတိကဒဇဝဲတစိတ်တော်စက္ကပ်ခံရပြီးဖြစ်ချင်းအနည်းဆုံးတက်တော်နှစ်80ရှိချင်းသာသနာဝန်ထမ်းဖြစ်ချင်းသာသနာပြုလုပ်ငန်းများကိုအနည်းဆုံးနှစ်30ကြာဆောင်ရွက်ခဲ့ခြင်းသို့မဟုတ်ဗုဒ္ဓသာသနာတော်ထွန်းကားပြန့်ပွားဖို့အတွက်ထူးခြားစွာဆောင်ရွက်တော်မူခြင်းတိလကုံတမာရီကုံပညာကုံကြီးမားခြင်းတို့ကြောင့်အများပြည်သူတို့၏ကြီးညိုလေးစားမှုခံရခြင်းတန်ခအဖွဲ့စည်းအစဉ်အာဆန့်ကျင်ဘက်မပြုသူဖြစ်ခြင်းစရိတ်ဂုံပုံများရှိရပါလေအဘိဓဇမဟာရထဂုဘွဲ့ဆိုတာကတော့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်သာသနာရေးနှင့်ယဉ်ကျေးမှုဦးကြီးဌာနသာသနာရေးဦးစီးဌာနကဆက်ကပ်ချီးမြှင့်နေသာသနာတော်ဆိုင်ရာအမြင့်ဆုံးဝတ်စိတ်တော်တစ်ခုဖြစ်ပါလေ1954ခုနှစ်မှ2023ခုနှစ်အထိ
အဘိဓဇမဟာရထဂုရုဘွဲကိုကျူးကျူးပေါင်းဆရာတော်169ပါးကိုစက္ကတ်ခဲ့ပြီးဖြစ်ပါလေ။အဘိဓဇမဟာရထဂုရုဘွဲရဆရာတော်ကြီးများဟာနိုင်ငံတော်ပိုင်းယထာရည်ရင်လေးရင်များကိုအခမဲ့စီးနှင်းဝင်ရှိတယ်လို့နောက်ပါတပည့်နှစ်ယောက်ကိုလည်းခေါ်ဆောင်ဝင်ရှိတယ်လို့သိရပါလေ။တရှိထင်ရှားရှိနေတဲ့ဆရာတော်များကိုနှစ်စဉ်ဆွမ်းနံတော်အလှူတော်ငွေများကို၎င်းပြန်လည်တော်မူသွားတဲ့ဆရာတော်များအတွေ့ဇာပနဇိယိတ်တို့ကို၎င်းနိုင်ငံတော်အစိုးရကလှူဒန်းကြခံရတာဖြစ်ပါလေ။ဂုံအင်္ဂါရည်ချင်းများကတော့ဧကမဟာပဏိတဗောဓိစိတ်တော်ဆက်ကခံရပြီးဖြစ်ချင်းအနည်းဆုံးသိက္ခာဝါ60ရှိချင်းဘုဒ္ဓအကြာမြင့်များချင်းသာသနာတော်အတွက်ကျေးဇူးများ၏ဗုဒ္ဓစာပေကျမ်းဂန်များရေးသားခြင်းပရိယတိစာသင်၌ဥသီးပရဏနိုင်ကဖြစ်ခြင်းတပည့်တန်ခါများပြားပြီးတန်ခါအဖွဲ့စည်းတွင်မှဩဇာတိတ်ကမကြီးမားခြင်းတိလဂုံတမာရီဂုံပညာဂုံကြီးမားခြင်းကြောင့်အများပြည်သူတို့၏ကြီးညူလေးစားမှုခံရခြင်းတို့ပဲဖြစ်ပါလေ။အဘိဓဇမဟာရထဂုရုဝရဇိတ်တော်၏အဆောင်ရောင်များကတော့ဝေဘုံလက်မှတ်တစ်ခုရှင်သေယူပါအလံတိုင်နဲ့အလံတော်ကြီးတစ်စုံအောက်ခံခုံမှာသီပြတော်ကြီးတစ်လက်ဝဲတစိတ်တက်တာနဲ့ဆုံးလက်တစိတ်တုံးဇပွဲရင်ဆိုင်ဖို့ကြီးတစ်ခုလိုပဲဖြစ်ပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာအခုဆိုရင်တော့ဗမောဆရာတော်ဖျားကြီးရဲ့တရိယအယူဓာတ်ပြတော်ယရနာရွှေဦးငွေဦးများကိုတင်ဆောင်လာတဲ့ကရဝိတ်ယင်ဟာချမ်းမြသာစီသမဏကွင်းကိုတဖြည်းဖြည်းနဲ့ထွက်ခွာနေပြီဖြစ်ပါလိမ့မိဘပြည်သူများခင်ဗျာဗမောကျောင်းနိုင်ကြီးရဲ့ဦးစီးပရဏမဟာနာယကအဘိဓဇမဟာရထဂုရုအဘိဓဇအက္ခမဟာတတ္တမဇောတိကဒေါက်တာဘဒ္ဒနာကုမာရာဘီဝန္ဒဗမောဆရာတော်ဖျားကြီးဟာလောကုတ္တရာစာပေဆိုင်ရာသရာတင်းကြိုတို့ကိုအဘိဘတ်တုတ်ပြီးယူပြီးပါမကြံအာဂုံဆောင်နိုင်ခဲ့သူဖြစ်ပါလေ1308ခုနှစ်မှာပထမငယ်တန်းအောင်မြင်ခဲ့ပြီးပထမလက်တန်းကို1309ခုနှစ်မှာ၎င်း
ပထမကြီးလန်းကို1313ခုနှစ်မှာအောင်မြင်ခဲ့သူဖြစ်ပါတယ်။1314ခုနှစ်မှာတကြသည်ဟာတီးခြားစာသင်တန်းမှာနံပါတ်1အမှတ်အများဆုံးနဲ့အောင်မြင်ခဲ့တဲ့ဆရာတော်ကြီးဖြစ်ပါတယ်။ဆရာတော်ဖရာကြီးဟာ1315ခုနှစ်မှာဓမ္မစရိယကျမ်းကြီး3ကျမ်းကိုနှစ်မချာပဲနံပါတ်1အမှတ်အများဆုံးအောင်မြင်ပြီးရွှေရစိတ်ဥဆောက်ပန်းပိုင်ရှင်တကြသည်ဟာဓမ္မစရိယဝတ္တန်တကာဘွဲ့ကိုရရှိခဲ့ပါတယ်။အဲ့ဒီနှစ်မှာပဲဝတ္တန်တကာဘွေရ3ပါတပြိုင်နက်ပေါ်ထွန်းနေတာဖြစ်ပါလေ။ဆရာတော်ဘုရားကြီးဟာ1315ခုနှစ်မှာပဲဓမ္မစရိယ9ချမ်းကိုပါဠိဘာသာနဲ့တနစ်ထဲမှာအောင်မြင်ပြီးအစိုးရစာချာတန်းသာသနာတစတိရိပဝရဓမ္မစရိယပါဠိတိရမဏိဘွေရရရှိခဲ့ပါလေ။ဒီကနေ့အချိန်ထိမြန်မာနိုင်ငံတနိုင်ငံလုံးမှာပါဠိဘာသာနဲ့ဓမ္မစရိယ9ချမ်းကိုတနစ်ထဲအောင်မြင်သူကဗမောဆရာတော်ဘုရားကြီးတပါးသာရှိပါလိမ့်ဆရာတော်ဘုရားကြီးဟာမန္တလေးမြို့ဘုရားကြီးကျောင်းတိုက်ပတိညောင်းဆရာတော်ထံမှာတိဒ္ဓနာကောမှုရီမီတဲ့တက္ကဒဘာသာကို3နှစ်ခန့်သင်ယူခဲ့တယ်လို့သိရပါလိမ့်ရဂရိဘာသာနဲ့အဓမ္မဂရီဘာသာတို့ကိုအဗျာရာမဆရာတော်ဗဒနာတီလာနန္ဒဘိဝန္တရဲ့အကူအညီနဲ့တည်ယူခဲ့တယ်လို့သိရပါတယ်။ဆရာတော်ဖျားကြီးရဲ့သာသနာရေးဆောင်ရွက်တော်မူတဲ့အခန်းကဏ္ဍကိုတင်ပြမယ်ဆိုရင်တော့1318ခုနှစ်မှာစပြီး1323ခုနှစ်အထိ9နှစ်တိုင်တိုင်ဆက်ထသံဃာယန္တနာတင်းစင်မှာစာမှုများကောင်းမွန်စေဖို့အတွက်ဩဒါနပတ္တပါတကဩဒါနဒေါဒီယကဆောင်ရွက်တော်မူခဲ့ပါလိနိုင်ငံတော်အစိုးရရဲ့လျှောက်ထားချက်အရတိပိဒကပါဠိဗရကျမ်းညွှန်းကြီးနဲ့ပါဠိမြမာပိတံလေးချမ်းတွဲကြီးကိုပါဝင်ပြည့်စုဆောင်ရွက်တော်မူခဲ့ပါလိဒါရင်မကပဲသာသနာရေးဝန်ကြီးဌာနကဖွင့်လှစ်ပေးတဲ့မန္တလေးတိုင်းကျောင်းနိုင်ဘုန်းကြီးတင်တန်းကျောင်းနာယကအဖွဲ့မှလည်းဥက္ကဋ္ဌအဖြစ်ဆောင်ရွက်တော်မူခဲ့ပါသည်တိပိဒကနိဂါယသာသနာပြုအဖွဲ့ဥက္ကဋ္ဌမင်းကွန်ဆရာတော်ဘုရားကြီးသာသနာပြုလုပ်ငန်းများမှလည်းလက်ဘုံတရီပါဝင်ကူညီဆောင်ရွက်ပေးရင်းမုမိတ်ကုံးမြေတိပိဒကနိဂါယကျောင်းတိုင်းမှ၅နှစ်တိုင်တိုင်စာချနာယကချုပ်အဖြစ်နေတိနိတန်ဃာတော်များအားစာချပေးခဲ့ပါသည်တိပိဒကဒရတပါတိပိဒကကောဝိဒ၅ပါးပေါ်ထွန်းတော်မူခဲ့ပါလေ။ဆရာတော်ဘုရားကြီးဟာသာသနာတော်တန်ရှင်းတည်တံ့ပြန်ပွားရေးဂိုင်းပေါင်းစုံတန်ခအဖွဲ့စည်းကြီးစတင်ဖွဲ့စည်းရမှာအုတ်ဆောင်ဆရာတော်များအဖွဲ့မှ၎င်း66ပါးသောဘုဟုတန်ခဝန်ဆောင်ဖွဲ့မှ၎င်းအဖွဲ့ဝင်တစ်ပါးအနေနဲ့လိုက်လံစည်းရုံးဆောင်ရွက်တော်မူခဲ့ပါလေ။ဝိနည်းဓမ္မသက်မှုရင်းဆိုင်ရာဥပဒေရေးဆွဲရမှာလေအတွင်းမှုဆရာတော်ဖြစ်နေပြီးမြောက်အောင်မြင်တဲ့အထိဆောင်ရွက်တော်မူခဲ့ပါလေဓမ္မနီတိမိစ္ဆာဝါဒနှင့်စံကလေးဝါဒကိုလေတိကျဝိနည်းတို့ဆရာတော်အဖြစ်ပြီးပြတ်ပြင်းငိမ့်အောင်ဆုံးဖြတ်ပြီးတော်မူခဲ့ပါလေဆရာတော်ဖျားကြီးဟာနိုင်ငံတော်ရဲ့ရမမပြီးပြတ်သေးတဲ့ဝိနည်းဆရာတို့ကိုလေနိုင်ငံတော်ဝိနည်းတို့ဆရာတော်အဖြစ်ဆုံးဖြတ်ပြီးတော်မူခဲ့ပါလေဆရာတော်ဖျားကြီးဟာ1994ခုနှစ်စင်ကူနိုင်ငံဆရာတော်ဗဒနာပညာဝန်သားရဲ့ပြင်းလျှောက်ချက်အရဥပရိဘာသာရတိမ့်သမုတ်ပွဲမှာဗရဏနိုင်ကအဖြစ်ဆောင်ရွက်တော်မူခဲ့ပါသည်1996ခုနှစ်မှာတော့မစ္စတာဂွင်ဂါရဲ့ပြင်းလျှောက်ချက်အရအိန္ဒိယနိုင်ငံဘုံမေမြို့အနီးရွှေလကုံဇေဒီတော်နှင့်ညံတော်သူဇေဒီတော်ကြီးတည်ဆောက်ရမှာလေပါဝင်တော်မူခဲ့ပါသည်ဒါရင်မကဘီအင်ကဘူမြို့ဝိပဿနာတရားစခန်းပြန့်ပွားရေးမှာလေပါဝင်ကူညီဆောင်ရွက်တော်မူခဲ့ပါလေ ဆရာတော်ဘုရားကြီးဟာ2010ခုနှစ်ဇူလိုင်လမှစလို့2023ခုနှစ်မေလ25ရက်နေ့အထိနိုင်ငံတော်တန်ခမာနာကအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်တာဝန်ယူကဘာသာသာသနာအကျိုးကိုစတဲ့တဘူးတေဘူးထမ်းရွက်ခါသာသနာပြုခဲ့တဲ့ဆရာတော်ဘုရားကြီးတပါဖြစ်ပါလေYou're not the same.
samba mie ma mie ti sa de ti qua ya dai ma da di shin samba ya ma mie ti sa de ti qua mie dai ma da di shin samba mie ma mie ti sa de ti qua di shin samba nam mye ti sa de ti kwa sa dai ma di shin samba sa ma mye ti sa de ti kwa ti dai ma di shin samba ti ma mye ti sa de ti kwa bian bian le ga ga yo chan pi ne ta ta ga na yo nan pi se na na swe kwa mie ti ti na hop bian bian le ga ga yo chan pi ne ta ta ga na yo nan pi se na na swe kwa mie ti ti na chan si se za a yo nya chai sa na piu ya a yo le sa ka kwa mi wa pi du mya khanya chan no lu buddha ba da win ni ha phaya tia tan ga yanana tou ma ko a mye dan u dai tha pan sin bi ko kwe pu so da ja du mya phit par le ဖရားယေရနာဆိုတာကတော့ဘုရားရှင်စတင်ပွင့်တော်မူလာတဲ့အချိန်မှာဖရားယေရနာစတင်ပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်တရားယေရနာတန်ခါယေရနာဘလို့ဆက်လက်ပြီးပေါ်ပေါက်လာတာလဲဘုရားရှင်ဟာတတတရဟခဏဌာနစံနေရာကနေပြီးတော့ထတော်မူပြီးတဲ့အခါမှာမိမိရရှိထားတဲ့တရားရုကိုဟောကြားဖို့ရာလောကကိုကြည်တော်မူပါတယ်အဲ့ဒီခါမှာတခါကမိမိရဲ့ဆရာဖြစ်ခဲ့ဘူးတဲ့အထာရကာလာမနဲ့ဥဒကရာမပုဒ္ဒဆရာကြီးနှစ်ပါးဟာဝယ်လွန်သွားခဲ့ပြီးဖြစ်တဲ့အတွက်မိမိဒုက္ခစရိယာကျင့်စဉ်ကဥရုဝေလတော်မှာမိမိကိုဝေကြီးဝင့်ငယ်ပြုစုခဲ့ကြတဲ့ပစ္စဝကိ၅ဦးကိုတတိယတော်မူတဲ့အတွက်တရားဥဟောဖို့ရန်ဂါတိတိုင်းဗာရဏသီပြည်မိဂရာဝုံတော်ကိုကြွတော်မူပါတယ်ပစ္စဝကိ၅ဦးဟာဗာရဏသီပြည်အနီးရှိဣတိပတနမိဂရာဝုံတော်မှာနေစဉ်မြတ်ဗုဒ္ဓကြွလာတာကိုမြင်တဲ့အခါမှာတရားသူရခဲ့ဟံမတူသေးရှင်ကြီးဂေါတမကိုခရီးဥကြုံမပြုစရန်လို့အချင်းချင်းတိုင်ပင်ထားကြပေမဲ့လည်းဘုရားရှင်ရဲ့တပ်ပယ်တင့်တယ်ပုံကိုဖူးတွေ့ရတဲ့အခါမှာတော့အလိုအလျောက်ကြိုဆိုမိကြပါတော့တယ်အဲဒီနောက်မှာတော့ဘုရားရှင်ဟာနိဗ္ဗာန်ကိုညွှန်ပြရသောမျက်စိမှပြိပဒါတရားဥကိုစတင်ပြီးဟောတော်မူပါတယ်ရိယာသူတော်ကောင်းတို့တွားရာမျက်စိမှပြိပဒါလမ်းစဉ်ဟာမဂ်ကင်၈ပါးဖြစ်ပါတယ်။မှန်စွာမြင်ခြင်းမှန်စွာကြံခြင်းမှန်စွာဆိုခြင်းမှန်စွာပြုခြင်းမှန်စွာအသက်မွေးခြင်းမှန်စွာအားထုတ်ခြင်းမှန်စွာအောက်မေ့ခြင်းမှန်စွာတည်ကြည်ခြင်းဆိုတဲ့အမှန်တရားတွေပဲဖြစ်ပါတယ်။မဂ်ကင်၈ပါးဟာကိလေသာအပေါင်းတို့ကိုပယ်ဖျက်ပြီးဒုက္ခအပေါင်းကကင်းလွတ်ရာနိဗ္ဗာန်ချမ်းသာအတွက်တခုရီးသောအမှန်တရားလမ်းစဉ်တစ္ဆာပဲဖြစ်ပါတယ်ဘုရားမြတ်စွာရဲ့ပရမအူဆုံးသောဤတရားတို့ကိုတော့ဓမ္မစက်ကြတရားတော်ဓမ္မစက်က
ပဝုဒနာတုတ်တာလို့ခေါ်တွင်ပါတယ်မြတ်ဗုဒ္ဓသည်45ဝါကာလပတ်လုံးဟောကြားတော်မူခဲ့သောပိဋကတ်သုံးပုံရဲ့အနှစ်သာရအချုပ်တရားတော်ပဲဖြစ်ပါတယ်အဲ့ဒီတရားကိုဟောကြားပြီးသည်နဲ့အဆုံးမှာတော့ပိဿဝဂီ၅ဦးဟာဖျားရှင်ထံပါယဟန်ပြုရန်ခွင့်ပန်ရမှာဖျားရှင်ဟာအေဟိဘိက္ခုခေါ်တော်မူတဲ့အခါမှာပိဿဝဂီ၅ဦးစလုံးပြည့်စုံတဲ့ယဟန်ဘွားကိုကူပြောင်းရောက်ရှိတော်မူပါတယ်။အဲအဲ့ဒီချိန်ကစပြီးဂေါတမဗုဒ္ဓရဲ့သာသနာတော်မှာတန်ခါယရဏအပါဝင်ယရဏ၃ပါးနဲ့ပြည့်စုံခဲ့တာပဲဖြစ်ပါတယ်ခင်ဗျာပြောပြပြီးသူများခင်ဗျာလောကမှာကောင်းကျိုးတရားကိုလိုလားသူတွေရဲ့ပူဇော်မှုကိုခံယူထိုက်တဲ့သူတွေဟာဗုဒ္ဓပစ္စေကဗုဒ္ဓအရိယတာဝကဆရာဥပိ္ပဇေဆရာအမိအဖစသည်လိုပဲဖြစ်ပါတယ်ပူဇော်သူကိုခံယူတော်မူထိုက်သောပေါ်ပြပါပုဂ္ဂိုလ်ခုနှစ်ပါးတို့ကိုကျွန်ုပ်တို့ကစင်ထာဝရယောသိမြန်တို့စီကတ်ကိုရရှိခိုးပူဇော်ကြရမှာပဲဖြစ်ပါတယ်မြတ်ဗုဒ္ဓဟာတပ္ပညုတဉာဏ်တော်ကိုရရှိပြီးပရမတ္ထတဘာဝအဘိဓမ္မာတဘာဝနိယာမတဘာဝတို့ကိုထုတ်ဖော်ပြီးလူနဲ့မြမတို့ကိုသိမြင်စေသောအဖြစ်လောကရဲ့မျက်လုံးကိုဖွင့်ပေးတော်မူသောကြောင့်အတုလံအတုမရှိယေသူတရားအလွန်ကြီးမားတဲ့အတွက်ပူဇော်သူကိုခံယူတော်မူထိုက်ပါတယ်ဒီစေကဗုဒ္ဓဟာပါရမီဖြည့်ကျင့်မှုကျင့်ကြံအားထုတ်မှုတို့ဖြင့်ဆရာမရှိမိမိအလိုလိုသစ္စာလေးပါးမြတ်တရားကိုသိမြင်တော်မူတဲ့အတွက်ကိလေသာတို့မှကင်းစင်တော်မူသောကြောင့်ပူဇော်သူကိုခံယူတော်မူထိုက်ပါလေ။အရိယတာဝကသည်လည်းတမ္မာတမௌဒ္ဓထာမနိနာခံ၍သစ္စာလေးပါးတရားတိကာကိလေသာတို့မှဝေးကွာတာကြောင့်ပူဇော်မှုကိုခံယူထိုက်ပါလေ။သီလစသည်ပြည့်စုံ၍ပိယစသောဂုံ9ပါးတို့နှင့်ဝင်းရံနေသောတဏှာဖြင့်နလာဘကာမစတဲ့ဂုံ9ပါးနှင့်ပြည့်စုံတဲ့ဆရာသည်လည်းမိမိတပည့်တားမြေတို့ရဲ့စစ်မှန်တဲ့အကျိုးစီးပွားကိုလိုလိုလားလားကျင့်ကြံတတ်ဆောင်ရွက်တတ်သောကြောင့်ပူဇော်မှုကိုခံယူထိုက်ပါလေ။ဥပိ္ပဇဆရာသည်လည်းမိမိရဲ့တပည့်တားမြေတို့ရဲ့အကျိုးကိုလိုလိုလားလားမိဘကဲ့သို့ပင်အနိကကြည့်ရှုဆုံးမတတ်တာဖြစ်တဲ့အတွက်ပူဇော်မှုကိုခံယူထိုက်ပါတယ်။သမီးတည်းလဲသားသမီးတို့ကိုမျက်နှာတက်မေတ္တာတရားကြီးကြီးမားမားထပ်တတ်တာကြောင့်ပူဇော်မှုကိုခံယူထိုက်ပါတယ်။အဲလိုပဲအဘတည်းလဲသားသမီးတို့ကိုစောက်ရှောက်ကြွေးမွေးတတ်သောကြောင့်ပူဇော်မှုကိုခံယူထိုက်ပါတယ်။တရှိထင်ရှားရှိသည်ဖြစ်စေမရှိသည်ဖြစ်စေအဆိုပါမြတ်ဗုဒ္ဓမအစခုနှစ်ပါးတို့အားယုဒေမြန်တို့ရှ िख ုပူဇော်ခြင်းဖြင့်ရရှိတဲ့အကျိုးများကိုမြည်သည့်ပညာရှင်မြပိုင်းချလို့မပြနိုင်ပါဘူး။များသောအကျိုးရှိတယ်လို့ပဲဆိုနိုင်ပါတယ်။ရှ िख ုခြင်းဟာဂုံတော်ကိုထုတ်ဖော်မွေဆိုခြင်းစိတ်ဖြင့်အောက်မေ့စင်ကျင်ခြင်းတို့ပါဝင်ပါတယ်။ဒါကြောင့်မလို့လွန်တော်မူပြီးသောဖြစ်တဲ့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌအဘိဓဇမဟာရထဂုရုအဘိဓဇဧကမတ္တမဇောတိကဗဒနာကုမာရဘိဝန္တမဟာဒေမြတ်ကြီးဟာသာသနာအကျိုးကိုစွန်းစွန်းတမန်တေဘူးထမ်းဆောင်ခဲ့၍၎င်းလိုက်နာအပ်သောအဆုံးအမတို့ဖြင့်လောကရဲ့မျက်လုံးကိုဖွင့်ပေးသောကြောင့်၎င်းပူဇော်မှုကိုခံယူထိုက်သောပ
ပုဂ္ဂိုလ်မြတ်တပါးပဲဖြစ်ပါတယ်ဆရာတော်ကြီးဟာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့စတဲ့တန်ခါအဖွဲ့စည်းများဖွဲ့စည်းနိုင်ဖို့မူလတန်ခါဝန်ဆောင်66ပါးအဖွဲ့မှာပါဝင်ပြီးမန္တလေးတိုင်းဒေသကြီးအတွင်းလှည့်လည်ဟောပြောပြီးသာသနာပြုတာဝန်များကိုထမ်းဆောင်ခဲ့ခြင်းပရမကျင့်ကလည်းစတမအကျင့်2010ပြည့်နှစ်မလာတိနိုင်ငံတော်ဘ ਹੁ တန်ခါဝန်ဆောင်ဖြစ်၎င်း2010ပြည့်နှစ်မှာတော့နိုင်ငံတော်တန်ခါမဟာနိုင်ငံအဖွဲ့အကျိုးတော်ဆောင်ဖြစ်၎င်း2010ပြည့်နှစ်ဇူလိုင်လကနေရန်တော်မူတည်အထိနိုင်ငံတော်တန်ခါမဟာနိုင်ငံအဖွဲ့ဥက္ကဋ္ဌနဲ့နိုင်ငံတော်ဘ ਹੁ တန်ခါဝန်ဆောင်အဖွဲ့ဥက္ကဋ္ဌဖြစ်၎င်းနိုင်ငံတော်ပရိယတ်တိဒါနတက္ကသိုလ်များရဲ့အဓိပတိဖြစ်၎င်းသာသနာတာဝန်တွေကိုထမ်းရွက်တော်မူခဲ့ပါတယ်အဲလိုဗုဒ္ဓသာသနာအကျိုးကိုထက်သန်သောဝရိယဖြစ်တေဘူးဆောင်ရွက်တော်မူခဲ့တဲ့သာသနာဒုရဝဟကုံဧကမဟာပန္တိတလက်တလင်စတကုံရတညူမဟာနာယကကုံပိဋကတယစေကကုံလေစီပေတရသိခာကာမကုံပရာဟိတဝဟကုံသာသနာဟိတဒရကုံဓမ္မဇာဂရိယကုံစရာတွင်နဲ့ပြည်စုံနမူရာကြောင့်နိုင်ငံတော်အစိုးရကဆရာတော်ကြီးကို2009ခုနှစ်မှာအဘိဓဇဧကမဟာတတ္တမဇောတိကဘွဲစိတ်တော်နဲ့2011ခုနှစ်မှာတော့အဘိဓဇမဟာရထဂုရုဘွဲစိတ်တော်ကိုဆက်ကပ်တူရန်တော်မူခဲ့တာဖြစ်ပါတယ်ခုချိန်မှာတော့ဆရာတော်ကြီးဟာသာသနာအကျိုးကိုတေပူထမ်းရွက်တော်မူနေစဉ်တက်တော်94နှစ်သိခါတော်84ဝါမှာဘဝနတ်ထံပြန်လည်တော်မူခဲ့ပြီဖြစ်ပါတယ်ခင်ဗျာသာသနာဥဆောင်ဆရာတော်ဘုရားကြီးပြန်လည်တော်မူခဲ့ခြင်းဟာသာသနာတော်ရဲ့နိုင်ငံတော်အတွက်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုပဲဖြစ်ပါတယ်ပူဇော်မှုကိုခံယူထိုက်သောပုဂ္ဂိုလ်များများမှပါဝင်တဲ့ဆရာတော်ကြီးရဲ့သီလကုံတမာရီကုံပညာကုံတို့ကိုအောက်မေ့ဆင်ခြင်ပြီးဂုဏပူဇာဂုံကျေးဇူးတို့ကိုလေးမြတ်စွာပူဇော်တင်ပြလိုက်ရပါတယ်ခင်ဗျာဒီပါပြည်သူများခင်ဗျာမမောကျောင်းနိုင်ကြီးရဲ့ဦးစီးပရဏတ်မဟာနာယကအဘိဓဇမဟာရထဂုရုအဘိဓဇအဂ္ဂမဟာတတ္တမဇောတိကဒေါက်တာဗဒ္ဒနာကုမာရာဘိဝန္ဒဗမောဆရာတော်ဘုရားကြီးတရိယဓာတုပဝဟနာပူဇာအယုဒ္ဓပြတော်များရည်မျိုးပူဇော်သည်ဖြင့်အခမ်းအနားမှာဆိုရင်ဖြင့်ဒီနေ့မနက်ခင်းမှာတရိယအယုဒ္ဓပြတော်များကောက်ယူမိတပည့်တန်ဃာတော်များနှင့်ဒိုက်ကများလောင်ဒိုက်တော်ချက်ကိုတက်ရောက်နေရာယူခြင်းတရိယအယုဒ္ဓပြတော်များအားအုံစင်းရည်နဲ့ပဖျန်းပူဇော်ခြင်းတရိယအယုဒ္ဓပြတော်များကိုယရနာရွှေဦးငွေဦးများမှထည့်သွင်းပူဇော်ထားရှိခြင်းကြံရှိတဲ့တရိယအယုဒ္ဓပြတော်အစနာအလုံးကိုရွှေအိတ်ငွေအိတ်များမှထည့်သွင်းထားရှိခြင်းတရိယအယုဒ္ဓပြတော်များထည့်သွင်းထားတဲ့ယရနာရွှေဦးငွေဦးနဲ့ရွှေအိတ်ငွေအိတ်များကိုကရဝိယင်ဘော်ကိုပြင်ဆောင်ခြင်းအစီအစဉ်များကိုကြိုတင်ဆောင်ရွက်ခဲ့ပြီးဖြစ်ပါလိမ့်။အဲ့လိုဆောင်ရွက်ပြီးနောက်မှာတော့တပ်ပြီးသင်္ခါရအနိစ္စာတိအစချီတဲ့တဝီကသုံးကာထာကိုရွတ်စုပွားများပြီးခန္ဓာဖွင့်လှစ်ခြင်းတရိယဓာတ်ပြတော်တို့ကိုဓာတုပဝဟနာပူဇာသဖြင့်ဆင်းရဲကျင်းပပူဇော်ခွင့်ပြုတော်မူပါမည်အကြောင်းအဘိယာစနနိမန္တနာဂါထာနှင့်တောင်းမှန်လျှောက်ထားခြင်းတို့ကိုဆောင်ရွက်ပြီးတဲ့နောက်မှာတရိယအယုဒ္ဓပြတော်ယရနာရွှေဦးငွေဦးများကိုချမ်းမြတ်သာစီသာမဏေခွင်းကနေဣယရီမြစ်မယန်းညံစိတ်ကန်းကိုရင်နှန်းနဲ့ပြည့်ဆောင်ပူဇော်တာကိုမိဘပြည်သူများအခုလိုမြင်တွေ့နေရတာဖြစ်ပါခင်ဗျာ
မိဘပြည်သူများခင်ဗျာအခုဆိုရင်ဘမောဆရာတော်ဖရာကြီးရဲ့တရိယအယုတ်တပြတော်များပင့်ဆောင်လာတဲ့ကရဝိတ်ယင်ဟာအယုတ်တပြတော်များရေမျောပူဇော်သဖြင့်အခမ်းအနားကျင်းပမဲ့ဗျမ်းကျန်စိတ်ကန်းကိုပင့်ဆောင်နေတာလည်းဖြစ်ပါတယ်နဝမမြောက်ဗမောဆရာတော်ဖျားကြီးလို့လူသိများတဲ့ဒေါက်တာဗဒ္ဒနာကုမာရာဘိဝန္တဗမောဆရာတော်ဖျားကြီးဟာပြည်တွင်းပြည်ပသာသနာပြုတာဝန်တွေကိုအားကျွမ်းတဲ့ဆောင်ရွက်တော်မူရင်းနဲ့ပဲတက်တော်94နှစ်တိတ်ခါတော်84ဝါအရ2023ခုနှစ်မေလ25ရက်နေ့ည7:07မိနစ်အချိန်မှာတရင်300ဗမောကျောင်းတိုင်မှာပဲဘဝနှစ်ထံကိုပြန်လွန်တော်မူခဲ့တာဖြစ်ပါတယ်ဆရာတော်ဖျားကြီးဘဝနှစ်ထံပြန်လွန်တော်မူသွားတဲ့အချိန်ဒီဟာကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာမှီတင်းနေထိုင်ကြတဲ့ဗုဒ္ဓသာသနာဝင်များအားလုံးအတွက်အင်တာနက်မှာပူဆွေးတော့ကရောက်ရတယ်လို့သာသနာအတွက်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်ပြီးတော့ကမ္ဘာဗုဒ္ဓသာသနာအတွက်ပါကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်ခဲ့ရပါတယ်ဆရာတော်ဖရာကြီးဟာတက်ရှိထင်ကြားရှိစဉ်ကပြည်တွင်းပြည်ပဗုဒ္ဓသာသနာပြုလုပ်ငန်းတွေကိုအားကျွမ်းမှန်တဲ့ဆောင်ရွက်ခဲ့သလိုကျန်19ကျန်းကိုလည်းရည်သာပြုစုခဲ့တဲ့မှတ်တမ်းတွေရှိခဲ့တာဖြစ်ပါလေ။အဲဒီမှတ်တမ်းတွေကတော့တိန်တောင်သာသနာဝင်ကျမ်းမြန်မာဘာသာနဲ့ရည်သာပြုစုခဲ့ပြီးနိုင်ငံတော်အစိုးရရဲ့လျှောက်ထားချက်အရပြုစုတဲ့တိပိတကပါဠိဗရကျမ်းညွန်တိပိတကပါဠိမြန်မာအဘိဓမ္မအဝက်၄အုပ်မောက်ကလန်သရာကျမ်းကြီးရဲ့ပယောဂတိတိနေတိယပထမပိုင်းမောက်ကလန်သရာကျမ်းကြီးရဲ့ပယောဂတိတိနေတိယဒုတိယပိုင်းတို့ကိုရေးသားခဲ့ပြီးမဟာစီဆရာတော်ကြီးရဲ့ဝိပဿနာရှုနည်းကျမ်းကိုပါဠိဘာသာကိုပြန်ဆိုရေးသားတဲ့ပထမပိုင်းဒုတိယပိုင်းစာပေတွေကိုကျမ်းဂန်တွေကိုရေးသားပြုစုခဲ့တာဖြစ်ပါတယ်အဲ့နောက်မှာမန္တလေးရတနာမြင့်စုဖရာသမိုင်းထေရီအပဒါနာဒီပနီပါဠိဘာသာတို့ကိုရေးသားခဲ့ပြီးတိပိတကပါရာဇိကတ်
ဝိသေသနာကျမ်း28နှစ်စာတိပိတကပါစိတ်ဝိသေသနာကျမ်း28နှစ်စာတိပိတကမဟာဝါဆူလဝါပရိဝါဝိသေသနာကျမ်းနဲ့အောက်ရမိုက်ပါဠိတော်၅ကျမ်းအင်္ဂလိပ်ဘာသာတို့ကိုပြန်ဆိုရေးသားခဲ့ပြီးအထက်ရမိုက်ပါဠိတော်၅ကျမ်းကိုအင်္ဂလိပ်ဘာသာတို့ပြန်ဆိုရေးသားခဲ့ပါတယ်ပဋ္ဌာန်းတရားတော်တန်ဖိုးတွေဂါထာတော်အကြောင်းပဋ္ဌာန်း24ပစ္စည်းရုပ်ပြဆုံးကမ္မထမ်း40အာထုံနည်းနဲ့နိဗ္ဗာန်ရောက်ကြောင်းတရားဖြစ်စဉ်တို့ကိုစတဲ့ကျမ်း19ကျမ်းကိုရေးသားပြုစုခဲ့တာဖြစ်ပါတယ်ဆရာတော်ဖျားကြီးဟာစပေးရမှာထူးချွန်ရုံသာမကပဲပရိပတ်တိကြင့်ကြံရမှာလဲတရားပြဆရာတို့ရဲ့ကျေနပ်မှုကိုခံယူရရှိခဲ့ပါတယ်ထို့သဖြင့်တော့ကန်ဒီမြေစင်းတော်ရနီးနဲ့မောင်းထောင်မြေစင်းဆရာတော်ကြီးရဲ့ရက်40ကြာဝိပဿနာတရားရှုမှတ်ခဲ့ပြီးကမ္မထာနီးထိရောက်ပုံကိုစပေးဖြင့်၎င်းဟောပြောမှုဖြင့်၎င်းဖြန့်ဝေတော်မူခဲ့ပါတယ်ခင်ဗျာပြပါပြီသူများခင်ဗျာဗမောဆရာတော်ဘုရားကြီးရဲ့တရိယဓာတုပဝဟနပူဇာအယိုးတက်ပြတော်များရေမြော့ပူဇော်တဲ့ပင်ခန္ဓာကျင့်ပပြုလုပ်နိုင်ဖို့အတွက်တရိယအယိုးတက်ပြတော်ရေနာရွှေဦးငွေဦးများကိုချမ်းမြသာစီဇာပနာကွင်းကနေပြီးတော့ဥစေရင်ကရွေးရင်တော်နဲ့အေရာရီမြစ်မယန်းကျန်စိတ်ကန်းကိုပင့်ဆောင်နေတဲ့မြင်ကွဲမဲဖြစ်ပါတယ်ပြရပြီခင်ဗျာခင်ဗျာဗမောအကြောင်းလိုက်ဟာမန္လေးမြို့တောင်ပြင်ဗောဓိကုံအရက်မှာတည်ရှိတာဖြစ်ပါတယ်ဘုလက်ရှိအကြောင်းလိုက်ကြီးကိုရှေဟံမပြက်
别的上级面的接吻他的叫吻准接的细作对面也麻烦批判了不然嘛不摸下来呢十里五步伢杀西的不顾教路这天东个呀叫来几来批判了不摸叫来哈不做不然嘛个我们那不然没有嘛第四个的批判了你妈别妈列车个这么差个的我们那不然没有了那么几月没有吗叫苗来西罗明文来不摸叫来都哈我们那不然没有谢别嘛把我们给家的批判了谢别被电一路来扩张第四个吧的我们叫那个了没动着没别呀尿撒看呀都不摸没别呀不拨着那个这个的这种的呀是谁那困难吗不摸那个少了路人给了批判了那种的不摸没别呀叫不别不摸那个顿给了批判了没弄没了他妈门里没有的水表呢看吗不摸交代呢不然嘛不摸下了飘机的话来呗门里也拿帮水表了来吧水表给了别把了不摸来西罗明文来西文你交代的话应该说了他在表一般地少的对水表别给了别把了不摸来过应该说呀个没啥别的玻璃工业麻烦低烧开了别怕了没法比的面第一部摸叫那个不摸下了啪叽到达巴达那库马拉比问他要是拉不拉了比如说没面干的库马下了夜咕噜皮夹他的对呀吧嘞下了夜皮夹他的咯他妈是呀乌提来都不会个乌高里呀都那下了那个等爱情你别说英丽莎对比变拍薄等你都有我说人是要几个满的那个不摸叫那个都会不摸那个我说人是要几个那应该呢为你都个对他啦是要几个闹白我那批给我哎哟我提来我明多你欧路表白的哎哟啊下午提来我嘞也很问那边是对的批发的特别没路下午提来啊路特步西人比比说了等爱情去读过我姑妈了比了个路特步西人比那边先别别多太嘛比了下了几个小他吧没说比我说人下了几个我提来啊小他吧的比了的我姑妈了个多吧的别谁当来奥比比老给要老狗抓个瘦马兵，格里的个啥片没？所以呢，皮巴的皮啊，手臂小着。谁要着几个？我姑妈那个，他妈那个，来皮来巴的。来皮来的谁要着几个着？为了咱马哈热塔咕噜，谁要着几？我肚里啊别问他，不然嘛，谁要着几个？来阿来叫，第四下巴的。不摸来过沙丁的人的人都比老板不摸下来一片那么对那个的别把这个呀
မိဘပြည်သူများခင်ဗျာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဓမ္မကျောင်းတိုက်ကြီးရဲ့ပဓာနနာယကဆရာတော်အဘိဓဇမဟာရထဂုရုအဘိဓဇဧကမတ္တမဇောတိကဒေါက်တာဗဒ္ဒနာကုမာရဘေးဝန္တမာတိမြတ်ကြီးဟာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌနဲ့နိုင်ငံတော်ဗဟုတန်ခါဝန်ဆောင်အဖွဲ့ဥက္ကဋ္ဌဖြင့်73နှစ်နီးပါးတာဝန်ထမ်းဆောင်ခဲ့တဲ့သာသနာ့အုပ်ဆောင်ဆရာတော်ဖရာကြီးပဲဖြစ်ပါတယ်ဆရာတော်ဖရာကြီးဟာပရိယတိစာပေများကိုသင်ယူစီးပူးခဲ့ပြီးပြည်ရင်းပြည်ပေါ်မှာချင်းမြတော်မူတဲ့သာသနာတော်ဆိုင်ရာဘွဲစိတ်တော်များစွာကိုရရှိတော်မူခဲ့ပါတယ်ဆရာတော်ဟာ
ပထမအကြိမ်မှ၁၇မအကြိမ်2010ပြည့်နှစ်မတ်လအထိနိုင်ငံတော်ဗဟိုသံဃဝန်ဆောင်ဖြစ်၎င်း2010ပြည့်နှစ်မတ်လမှဇူလိုင်လအထိနိုင်ငံတော်သံဃမဟာနာယကဖွဲ့အကျိုးတော်ဆောင်ဖြစ်၎င်း2010ပြည့်နှစ်ဇူလိုင်လမှခန္ဓာဝန်ချတော်မူသည့်အချိန်တွင်နိုင်ငံတော်သံဃမဟာနာယကဖွဲ့ဥက္ကဋ္ဌနှင့်နိုင်ငံတော်ဗဟိုသံဃဝန်ဆောင်ဖွဲ့ဥက္ကဋ္ဌဖြစ်၎င်းနိုင်ငံတော်ပရိယတ်တိသာသနာတက္ကသိုလ်များရဲ့အဓိပတိဖြစ်၎င်းသာသနာတာဝန်များကိုကြည်ပြွန်စွာဆောင်ရွက်တော်မူခဲ့တာဖြစ်ပါတယ်ဆရာတော်ဘုရားကြီးဟာတက်တော်94နှစ်တိတ်ခါတော်84ဝါရမြန်မာတက်ကြက်1385ခုနှစ်ငွေလာဆန်း9ရက်2023ခုနှစ်မေလ25ရက်ကြာသာပတိနေ့ည7:17မိနစ်အချိန်မှာဘဝနတ်ထံပြန်လည်တော်မူခဲ့ပါတယ်နိုင်ငံတော်တန်ခမဟာနာယကဖွဲ့ဥက္ကဋ္ဌဗမော်ဆရာတော်ဘုရားကြီးရဲ့အန်ဒီမာအဂိဇာဗနာတာလူကိလနာပူဇာသွင်းအခမ်းအနားကိုနာယကဆရာတော်ကြီးများရဲ့ဩဝါဒများခံယူပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ရဲ့လက်ညွန်ကြဲများနဲ့အညီနိုင်ငံတော်အဆင့်အခမ်းအနားဖြင့်ဇွန်လ6ရက်မနေ့ကအန္ဒီမအေဂိသာဗနာတာရုကိလနာပူဇာသဘင်အခမ်းအနားကိုအန္ဒီမပူဇာသဘင်ဆင်ရင်ချင်းချမ်းမြသာစီဇာဗနာဝင်းတို့ကရွေးရင်တော်ဖြင့်ပင့်ဆောင်ခြင်းအန္ဒီမဇာဗနာပူဇာသဘင်ဆင်ရင်ချင်းအခမ်းအနားတွေကိုဇီကားတိုက်မြိုက်အောင်မြင်စွာကျင်းပခဲ့ပြီးဖြစ်ပါတယ်ဒီကနေ့ဇွန်လ9ရက်နေ့မှာတော့ပရိယဓာတုပဝါဟနပူဇာဓာတ်ပြတော်များကိုဧရာဝတီမြစ်မယံကျန်စိတ်ကမ်းမှာရေမြှောက်ပူဇော်ခြင်းအခမ်းအနားကျင်းပပြုလုပ်သွားမှာပဲဖြစ်ပါတယ်ခင်ဗျာအခုဆိုရင်ဆရာတော်ကြီးရဲ့ပရိယဓာတုပဝါဟနပူဇာဓာတ်ပြတော်များကိုကြွေရင်တော်ဖြစ်ရရီမြေမယမ်းကြံစိတ်ကန်းကိုပင့်ဆောင်တည်ယူနေတာပဲဖြစ်ပါတယ်ခင်ဗျာရပါပြီခင်ဗျာခင်ဗျာဆရာတော်ကြီးရဲ့အနိမအဂိဇာဗနာတာရုကိလနာဘူဇာသဘင်အခမ်းအနားနဲ့ဒီကနေ့ကျင်းပလျက်ရှိတဲ့ဆရာတော်ကြီးရဲ့တရိယဓာတုပဝါဟနဘူဇာဓာတ်ပြတော်များကိုအရာရီမြေမြန်ကျန်စိတ်ကမ်းမှာရေမြှောက်ပူဇော်ခြင်းအခမ်းအနားတို့မှာအဖက်ဖက်ကနေပြီးတော့ကုညီအားဖြင့်ဆောင်ရွက်ပေးကြတဲ့ပုဂ္ဂိုလ်များစွာပါဝင်လို့နေပါတယ်အဲ့ဒီပုဂ္ဂိုလ်တွေဟာသူပဲကျေးဇူးတင်အပ်သောပုဂ္ဂိုလ်များပဲဖြစ်ပါတယ်အနိမအဂိဇာဗနာတာရုကိလနာပူဇာသဘင်ခန္ဓာရဲ့အနိမပူဇာသဘင်မှာတံဝေကညံပွားတော်မူကြောင်းတဝန်းလွားကိုဖတ်ကြားပူဇော်ခဲ့တဲ့နိုင်ငံတော်တန်ခမဟာနာယကဖွဲ့အကျိုးတော်ဆောင်တန်လင်မြို့မင်းကျောင်းပထမပြန်စာတင်တိုက်ဦးသီးပရဏနာယကဆရာတော်ဧကမပန္တိတဧကမတရမဇောတိကတစဒေါက်တာဗ
发展的三地嘛比我大。这么当为个给他这样没家和没给到。那应该能不好当个王上满足里面没所有人带的马哈那一个还干嘛办理的。马哈这么给他一个不是那一大的啦。发展的我的他比我大呢。那看那都最后找目的那应该能偶尔是的呀。多少的嘛随便打那玩笑咯。第二个恐怕菩萨这个度名也离不离。阿弥陀佛，玛哈拉塔古鲁，阿弥陀佛，埃伽玛达达玛索迪卡，达达巴达那尼尼多拉穆比多，西阿罗吉米亚，耶罕丹伽米亚内，达达那诺文，提拉西米亚阿拉高。奈个诺丹伽玛奈个普奥克拉，波摩西阿罗皮阿吉。俺们埃及查布那菩萨这边看那啊，那应该老先生表你多，今把那伊生活开的，不是高木里，啥高木里呢？龙岩高木里弟弟嘛，大文西都面阿拉讲，俺们埃及查布那大陆给了那菩萨这边看那都都要菩萨给家的，那应该老先生欧洲一高西欧克塔，那应该老文吉州，福州木吉没有来呢，生意多久久啦？高西这边对木对的福州吉。杰文乌内森尼，江西破文独家不就机亚比，表示文吉面，高贵乌子就有嘛，这么着亚西吉面呢，森尼面，另外呢市场呢就戴木呢，戴银戴破弟弟嘛，亚西实体米大族文面，曼里戴迪大吉文吉就呢，曼里戴迪大吉苏亚破文面，曼里米罗西文大爷高木里呢，戴森他那三亚面，可亚呢米罗西曼欧洲也破面，我也戴破面。八大王总点破面，卢梅点破面，迪瓦文、亚扎文，格瑞庞诺呢？啥的？看那三亚都鲜面，西罗皮亚吉、水罗牛肉面，特别第一个嘛面，五百多个面，等我一个给他批，等我一个给他批，不做别的，门里等着呢，卢边鲜面阿拉讲，我呢将等我罗面，别不给家的，别人别把几个面呢，八大三亚欢喜弟弟阿拉讲。下周几日？俺尼玛埃及查布那看那嘛，老奶奶呢？满那面嘛啥？真的家西门皮娃多，下周先对面面呢？奶奶爷爷嘛西那先对先面，他那三样为那面。那应该喏，等下嘛那个会乌克兰。等我下周偏几日？俺尼玛埃及查布那打入吉林那菩萨这边看那呢？这里也打入。包括那菩萨在表罗面，也没有菩萨见看那的苦。大家来，结果讨论别的了。人家问起他那，明白他那有名单家呢？看那阿弥陀肩膀那一拍拍嘛，万万恭喜三位菩萨度面，接受点台度面阿龙果。这边接受点西亚吧嘞。比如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 
မိဘပြည်သူများခင်ဗျာဆရာတော်ကြီးရဲ့တရိယအယိုးတက်ပြတော်ယရနာရွှေဦးငွေဦးများကိုကရွေးရင်တော်မောင်မကျွန်တော်တို့ရင်မျောပူဇော်မဲ့တင်းမောဘော်ကိုပင့်ဆောင်လို့နေပြီဖြစ်ပါတယ်ခင်ဗျာပြောပြပြသူများခင်ဗျာအခုဆိုရင်ဆရာတော်ဖျားကြီးရဲ့တရိယအယုဒ္ဓပြတော်များဟုတ်ကရဝိတ်ရေရင်ပေါ်ကိုပင့်ဆောင်ပြီးတော့ရေမျောမဲ့မင်းရဲ့လစိတ်ကန်းအနီးမြင့်လေကိုပင့်ဆောင်သွားမဲ့အစီအစဉ်ပဲဖြစ်ပါတယ်အဲဒီကမှမင်းရဲ့လစိတ်ကန်းအနီးမြင့်လေမှာရေမျောပူဇော်ခြင်းကိုပြုလုပ်ကျင်းပသွားမှာလည်းဖြစ်ပါလေ ဆရာတော်ဖရာကြီးရဲ့တရိယဓာတုပဝဟပဝဟပဝဟနပူဇာအယုဒ္ဓပြတော်များရေမျောပူဇော်သဖြင့်အခမ်းအနားကျင့်ပါနေတဲ့မြင်ကွင်းကိုတော့ပြည်သူများအားလုံးကကံလုံးညှို့ပြီးတော့လာရောက်ပူဇော်ဖူးမြော်နေကြတာကိုမြင်တွေ့နေရတာဖြစ်ပါလေမိဘပြည်သူများခင်ဗျာဆရာတော်ဖရာကြီးရဲ့တရိယအယုတက်ပြတော်ယတနာရွှေအိုးငွေအိုးများကိုကရဝိတ်ရေရင်ပေါ်ကိုပင့်ဆောင်ပြီးမှာတော့တန်ဃာတော်များကော်မတီဝင်များဒေဝဝင်းရာဇာဝင်းအဖွဲ့များဝက်အဖွဲ့များနဲ့
တပည့်တော်ရကဓာယိကာမများတက်ဆိုင်ရာတင်းမောပေါ်ကိုကြွရောက်နေရာယူကြမယ်အစီအစဉ်ဖြစ်ပါတယ်အဲ့နောက်မှာတော့တင်းမောများရေစံအရက်ကိုစံတက်ပြီးတော့မင်းရဲလစိတ်ကန်းအေရီယာကိုရောက်ရှိတဲ့အခါမှာတော့ရေမျောပူဇော်တော့မယ်အစီအစဉ်ကိုဆက်လက်ပြီးတော့ကျင်းပတော့မှာဖြစ်ပါတယ်Thank you.
see the gap when Tagaima. I see your new window, Taila. Mean this same ya, people up here. Now you swear you ready to be. Nakong daga puen ta gai ma Anan yon myo win to tai la Nan ti se nya Phipwa pye ya Nan yon swe yon yue ting ti la နိုင်ငံတော်တန်ခမာနာယကဖွဲ့ဥက္ကဋ္ဌမန္တလေးတိုင်းဒေသကြီးမဟာအောင်မြင်မြို့နယ်မဟာနွယ်စဉ်ရက်ကွယ်ဗမောကျောင်းတိုင်ကြီးရဲ့ဗရဏနာယကဆရာတော်အဘိဓဇမဟာရထဂုရုအဘိဓဇအကမဟာတတ္တမဇောတိကဗဒ္ဒနာကုမာရပိဝန္တမဟာထေမြတ်ကြီးဟာတတ်တော်94နှစ်တိခါတော်84ဝါရမြမတက်ဂရီ1385ခုနှစ်နေုံနာဇန်9ရက်2023ခုနှစ်မေလ25ရက်ကြာတာပရီနေ့ည7နာရီအောင်ရလို့နေပြီဖြစ်ပါတယ်ခင်ဗျာကိုမိဘပြည်သူများတွေ့မြင်နေရတာကတော့ဆရာတော်ကြီးရဲ့သူရိယအယူတတ်ကြတော့ရေနာရွှေဦးငူများတင်းဆောင်ထားတဲ့ကရွိရေရင်ကြီးဟာရေမြုပ်ပူဇော်ပွဲကျင်းပနိုင်ဖို့အတွက်သတ်မှတ်နေရကိုမောင်းနေခွက်ခွာသွားနေပြီဖြစ်ပါတယ်ခင်ဗျာThank you.
ပြပါပြီခင်ဗျာခင်ဗျာကျွန်တော်မြန်မာနိုင်ငံဟာဘုရားဘာသာဝင်အများစုမိသိနေထိုင်ကြတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်ဒါပေမဲ့လည်းဒီကနေ့ဘုရားဘာသာဝင်တွေထဲမှာမြေဥပလာယဘုရားဘာသာဝင်ဖြစ်လာပြီးဘုရားဘာသာရဲ့အနှစ်သာရကိုလေးလေးနက်နက်မှန်မှန်ကန်ကန်မသိရှိကြသေးတဲ့သူတွေရှိနေသေးပဲဖြစ်ပါတယ်မြတ်ဗုဒ္ဓရဲ့သာသနာတော်ကိုကောင်းစွာမသိမြင်နိုင်ခြင်းကြောင့်မိမိပြုလုပ်လိုက်တဲ့ကောင်းမှုကုသိုလ်ဒါမှမဟုတ်သာသနာပြုလုပ်ငန်းဟာမိမိရည်မှန်းသလောက်မပေါက်မြောက်မထိရောက်အကျိုးမရှိဖြစ်တတ်သလိုသာသနာတော်နဲ့ဆက်လွှင့်လို့လည်းအပြစ်မကင်းဖြစ်တတ်ပါတယ်။ဒါပြင်ကျင့်ကြံအားထုတ်ရမှာလည်းပဲပေါင်းမြောက်ကြီးရောက်တဲ့တော့မပေါင်းမြောက်ခရီးမရောက်ပဲလူရပန်းနိုင်ကိုလက်လန်းမမီနိုင်ဖြစ်ကြရပါတယ်။လေးတင်ချင်းနဲ့ကဘာတသိန်းကဘာပတ်လုံးတရဝများအပေါ်မဟာကရုဏာတော်ကြီးမားစွာဖြင့်အသက်ခန္ဓာစည်းစိမ်များစွာကိုစွန့်၍လူတကာဖြစ်နိုင်ခဲ့တဲ့ပါရမီတော်များဖြည့်ကျင့်ပြီးမှပွင့်တော်မူခဲ့ရတဲ့မြတ်ဗုဒ္ဓရဲ့သာသနာတော်ကြီးနဲ့တွေ့ဆုံမှုဟာအလွန်မဲခဲယွန်းလာသလိုမြတ်ဗုဒ္ဓသာသနာဝင်ကောင်းဖြစ်ဖို့ဆိုတာကလည်းပိုလိုပဲခဲယွန်းပြန်ပါတယ်မြတ်ဗုဒ္ဓရဲ့သာသနာဝင်အရေးအတွက်နဲ့ကဘာပေါ်ရှိတတ္တဝါများအရေးအတွက်ကိုနိုင်ရှင်ကြည့်မယ်ဆိုရင်သိနိုင်တာဖြစ်ပါတယ်ဒါကြောင့်မလို့ကြုံနောက်ကြုံခဲလာတဲ့မြတ်စွာဘုရားရှင်ရဲ့သာသနာဝင်ဖြစ်ရရှိလာတဲ့ဘဝတာတခဏအတွင်းရရှိတဲ့အခွင့်အောင်းကိုမဆုံးရှုံးစေဘဲနဲ့မြတ်စွာဘုရားဟောကြားတော်မူသောတရားဒေသနာအစစ်မှန်တိုင်းပညာနှင့်ရှင်၍လိုက်နာကျင့်ကြံပွားများအားထုတ်သင်လာပါတယ်သို့မှသာမိမိတို့လိုလားတောင်းတအပ်သောနိဗ္ဗာန်စုထူးစုမြတ်ကြီးကိုဒူတောင်းသောဘဝအတွင်းမှာပိုင်ပိုင်နိုင်နိုင်ရရှိနိုင်မှာပဲဖြစ်ပါတယ်ယန္တမြတ်သုံးပါးရဲ့ဂုဏ်ကိုသိမြင်နားလည်အောင်လေ့လာမှုဘုရားစစ်မှန်ဘုံတရားစစ်မှန်ဘုံတန်ခါစစ်မှန်ဘုံတို့ကိုသိမြင်နားလည်အောင်လေ့လာထားမှုဟာဗုဒ္ဓဘာသာဝင်တွေအတွက်မလုံမနေအမှန်တကယ်ပြုလုပ်တဲ့လုပ်ငန်းတစ်ရပ်ပဲဖြစ်ပါတယ်မြတ်ဗုဒ္ဓရဲ့တရားတော်ဟာသိပ္ပံနီးကြတဲ့အချိန်မရွေးလက်တွေ့အစမ်းသက်ခံနိုင်တဲ့ပရမတ်ထတရားပရမတ်ထအရှိတရားပဲဖြစ်ပါတယ်ရောယံမှန်းဆထားတဲ့အယူအဆများမပါဝင်ပါဘူးတဘာဝတရားအစစ်မှန်သာဖြစ်ပါတယ်တကယ်လို့ရင်အဟုတ်ဖြစ်ရမယ်ဆိုတဲ့အတိုင်းဗုဒ္ဓတရားတော်နဲ့အညီတကယ်လိုက်နာကြင့်ကြံအထုတ်မယ်ဆိုပါကမြတ်ဗုဒ္ဓရဲ့သာသနာတော်အဆုံးစွန်ပန်းနိုင်ဖြစ်တဲ့ဒုက္ခပေါင်းချုပ်ငြိမ်းရာချမ်းသာအစစ်မှန်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ဘဝမှာပဲလက်တွေ့မြင်နိုင်တွေ့နိုင်ခံစားရရှိနိုင်မှာပဲဖြစ်ပါတယ်လောကီလောကုတ္တရာနှစ်ဖျားသောအကျိုးတို့ကိုလည်းဒိဋ္ဌဓမ္မလက်ဝယ်ပိုင်ပိုင်ရရှိနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်လဲမြတ်ဗုဒ္ဓသာသနာဝင်အပေါင်းဟာမြေဥဖလာဗုဒ္ဓဘာသာဝင်အဖြစ်သာရောင်ရဲတင့်တိမနေကြပဲနဲ့မိမိတို့ဘာသာတရားရဲ့အနှစ်သာရအစစ်မှန်ကိုတရားနှင့်ပညာမြတ်တစွာဖြင့်လေးလေးနက်နက်လေ့လာမှတ်သားလိုက်နာကျင့်ကြံအထုတ်တင်ကြပါရယ်မြတ်ဗုဒ္ဓသာသနာတော်အကြောင်းကိုမှန်ကန်စွာသိရှိထားခြင်းဖြင့်မြတ်ဗုဒ္ဓရဲ့သာသနာတော်ကြီးတန်ရှင်းတည်တံ့ပြန့်ပွားနိုင်ရေးအတွက်ထ ිය ောက်တဲ့ချီးမြှင့်မှု
အထောက်ပံ့ဖြစ်နိုင်သလိုသာသနာတော်နဲ့ဆက်လင်းပြီးတော့လည်းအပြည့်ကင်းစွာကျင့်သုံးကြကြမှာပဲဖြစ်ပါတယ်တကယ်တော့ကျွန်တော်တို့လူသားအပေါင်းဟာဥပဲဆိုပြီးအမိဝမ်းတွင်းကထွက်လာပြီးဆိုကြတဲ့ကအသက်ရှင်နေထိုင်ရေးအတွက်ရုန်းကန်ကြရတယ်စားဝတ်နေရေးအတွက်လုပ်ကင်ဆောင်ရွက်ကြရတယ်အသက်တရားမနေရပေမဲ့လည်းအမှုတရားတွေ့ရတတ်တယ်ဆိုတဲ့စကားလိုပါပဲဘဝမှာရုန်းကန်လှုပ်ရှားရင်အစဉ်ပြေမှုအစဉ်မပြေမှုတွေကိုရင်ဆိုင်ဖြတ်ကျော်ရင်ချစ်ချင်းမုန်းရင်တွေကိုရင်ဝယ်ပိုက်လို့ဖះရှင်ကိုတော်တိုင်မှမလွန်ဆန်နိုင်တဲ့တည်ခြင်းတရားကိုမလွဲမသွေရင်ဆိုင်ကြရမှာပဲဖြစ်ပါတယ်ဒီလိုတည်ဆုံးခြင်းဆိုတဲ့အနိစ္စတရားကိုရင်ဆိုင်ရတဲ့အခါမှာဒါနသီလဘာဝနာဆိုတဲ့အဖို့ကောင်းနေကိုနဲ့မကွာပါရှိစေဖို့ရာဆရာတော်ကြီးများကတန်ဝေကလင်္ကာတွေကိုရေးသားဆုံးမတော်မူခဲ့ကြပါတယ်မမြဲခန္ဓာစင်ခြင်းမယံမကဒီဝလင်္ကာမှာကျေးဇူးရှင်မန္လေဆရာတော်ဘုရားကြီးကခန္ဓာမီးကိုတင်ရိပ်မျိုးလဲတစိုးတစိမြဲမရှိဘူးပြင်းပြီးဖြစ်ရာဖြစ်တတ်စွာဤဂျမအလိုက်ခါခိုက်တတ်မြအတို့မကွာမနှဲကြယုံလူရမရတခဏဖြစ်မဝမြင့်မြင်းမူးကောင်းကင်၌ခုစင်ခုမြင်းရွေ့ရွေ့ရွင်းလျက်ကြည်တွင်းမမှန်ရုပ်တံတို့ပေါက်ပြန်တုံပြီးလေတိုက်ဤသို့မိမိအမှုစီမံပြုဤသတိပေးရေးသားတော်မူခဲ့ပါတယ်အဒီလိုပဲမင်းကဆရာတော်ဘုရားကြီးကလည်းအမျော်လင်းပဲဘုံကနေရောက်ဆဲနာပြာကြီးအမျော်လင်းပဲဘုံကနေအိုလဲအိုနိုင်အမျော်လင်းပဲဘုံကနေဖောက်လွဲသေးနိုင်ဤဇာတိရလာပြီးဖြစ်၍ဇာတိဇယမရဏတို့မလွဲမသွေရောက်လာမည်ဖြစ်တဲ့အတွက်ဘယ်ရဲ့ဘယ်လားဘယ်နှစ်မှတိမဲလို့ကြိုတင်မသိရှိနိုင်ကြတဲ့အတွက်ဆရာတော်ဘုရားကြီးကယခုပဲလင်းမအိုခင်ကကြိုတင်ကောင်းမှုနေ့စဉ်ပြုတော်ယခုပဲလင်းမနာခင်ကကြိုတင်ကောင်းမှုနေ့စဉ်ပြုတော်ယခုပဲလင်းမသေးခင်ကကြိုတင်ကောင်းမှုနေ့စဉ်ပြုတော်ဆိုသောဩဝါဒစကားတော်တို့ကိုထတလဲလဲမှားကြတော်မူခဲ့ပါလေ ယုံနာဓမ္မသင်္ခါရတို့ရဲ့သဘောကိုမအိုခင်မနာခင်မသေးခင်ယခုကပင်သိအောင်လုပ်ဖို့ ဩမနာမသေးမဖြစ်ဘာမှလုံနိုင်တော့မှာမဟုတ်တဲ့အတွက်ကုသိုလ်ဆေစုမြတ်ကောင်းမှု၌ဂရုကတကြိုးလုံလာ၌အပ္ပမာဒတရားလက်ကင်ထားရန်ခါခါတပွားမှားကြတော်မူခဲ့ပါလေခင်ဗျာမိဘပြည်သူများခင်ဗျာဘုရားရှင်ကိုရမြတ်ကြီးဟာဘုရားဖြစ်တော်မူပြီး45ဝါကာလပတ်လုံးတော်ဝါပေါင်းကိုတရားကြီးအမြိုက်ဆေးများတိုက်ကျွေးဆုံးမတွင်တင်တော်မူခဲ့ပါလေ ဘုရားရှင်ကိုရမြတ်ကြီးရဲ့နောက်ဆုံးမှာကြားခဲ့တဲ့တရားတော်ကတော့ဟဒဒာနိဘိကဝေအမန္တရာမိဝောဝရဓမ္မာသင်္ခါရာအပမဒေနတံပါတေထ
ဒိဗေကတော့စေတယဟန်တို့ဒီခုတင်တို့ဒီငါဖះနောက်ဆုံးစကားတိုက်တွန်းမိန့်ကြတော်မူအံသင်္ခါရတရားတို့သည်ပျက်စီးတတ်သောသဘောရှိကုန်၍မမိတ်မလျော့မပေါ့မဆသောတတိတရားဖြင့်အကျင့်သိက္ခာတို့ကိုပြီးပြည့်စုံအောင်ကြိုးပမ်းကြပါကုန်ပါလောလို့နောက်ဆုံးတရားတော်ဖြင့်ရရှင်ကိုရိုမြတ်ကြီးကမိန့်ကြားမှကြားတော်မူခဲ့တာပဲဖြစ်ပါတယ်နှကောင်းတကားဖွင့်ထားခိုင်းမှာအနံ့ယုံမျိုးဝင်တိုးတိုက်လာနန်တိစိညာဖြစ်ပွားပြေရာနာမည်ဆွဲပြီးလွယ်တည်တီလာရှာပေါတကားဖွင့်ထားခိုင်းမှာSee the god when ta gai ma a sin yong myo win do tai la myin ti sai mya phit bwa pye ya nam ye swae chu lwe tin ti ba na bau the god when ta gai maNakong daga puen ta gai ma Anan yong myo win to tai la nan ti sai nya Phit bwa pye ya Nan ne swe yu lwe tin ti laYou know it, Diva. Cool, bump, tick,
ga pwin ta gai ma atwe yong myo win to tai la ti ti sain ya phit bwa pye ya ma ti swe yu lwe ni ti ba mana ta ga pwin ta gai maမိဘပြည်သူများခင်ဗျာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဗမောចောင်းတိုက်ကြီးဗရဏနာယကဆရာတော်အဘိဓဇမဟာရထကုလူအဘိဓဇဧကမတ္တမဇောတိကဒေါက်တာဗဒ္ဒနာကုမာရဘိဝန္တာမဟာဒီမြတ်ကြီးဟာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌနဲ့နိုင်ငံတော်ဗဟိုတန်ခါဝန်ဆောင်အဖွဲ့ဥက္ကဋ္ဌဖြင့်73နှစ်နီးပါးတာဝန်ထမ်းဆောင်ခဲ့တဲ့သာသနာ့အုပ်ဆောင်ဆရာတော်ကြီးဖြစ်ပါတယ်
ဆရာတော်ဘုရားကြီးဟာတတော်94နှစ်ထိခါတော်94ဝါရမြန်မာတက္ကသိုလ်1385ခုနှစ်နေုံလာဇန်9ရက်2023ခုနှစ်မေလ25ရက်ကြာသာပတေးနေ့ည7:17မိနစ်မှာဘောရဏထံပြန်လည်တော်မူခဲ့ပါတယ်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဗမောဆရာတော်ဘုရားကြီးရဲ့အရိမအဂိဇာဗနတာရုကိလနဘူဇာသဘင်အခမ်းအနားကိုနာယကဆရာတော်ကြီးများရဲ့ဩဝါဒများခံယူပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ရဲ့လက်ညွန်ချက်များနဲ့အညီနိုင်ငံတော်အဆင့်ခမ်းအနားဖြင့်ဇွန်လ6ရက်မနေ့ကတော့အန္ဒီမအဂိဇာဗနသာရုကိလနဘူဇာသဘင်အခမ်းအနားကိုအန္ဒီမဘူဇာသဘင်ဆင်ရင်ချင်းချမ်းမြသာစီဇာဗနကွင်းသို့ဂရွေရင်တော်ဖြင့်ပင့်ဆောင်ခြင်းအန္ဒီမဇာဗနဘူဇာသဘင်ဆင်ရင်ချင်းတို့ကိုအောင်မြင်စွာစီကားတိုက်မြိုက်စွာကျင်းပပြုလုပ်ခဲ့ပြီးဖြစ်ပါတယ်ဇွန်လ9ရက်ဒီကနေ့မှာတော့တရိယဓာတုပဝဟနဘူဇာဓာတ်ပြတော်များကိုရာရီမြေမယံချံစိတ်ကန်းကနေပြီးတော့တတ်မှတ်နေရာကိုကရွေးရေရင်ဖြစ်တည်ဆောင်ပြီးရေမျိုးပူဇော်ခြင်းအခမ်းအနားကိုကျင်းပဆောင်ရွက်သွားမှာဖြစ်ပါတယ်ပြရပြည်သူများခင်ဗျာဆရာတော်ကြီးရဲ့အရိမအဂိဇာဗနတာရုကိလနဘူဇာသဘင်အခမ်းအနားကြီးကိုကျင်းပရမှာပါဝင်ကုညီဆောင်ရွက်သူများအလူရှင်များစီကံကြားနဲ့လိုက်ပါပြီးတော့ဆရာတော်ကြီးကိုဖူးမြော်ပို့ဆောင်ခဲ့သူများမြောက်များစွာရှိလိုနေပါတယ်ဒီပုဂ္ဂိုလ်တွေကိုမင်္ဂလာတရားတော်နဲ့အညီကျေးဇူးတင်ထိုက်သူများအဖြစ်သတ်မှတ်ရမှာဖြစ်ပါတယ်အနိမအဂိဇာဗနတာရုကိလနဘူဇာသဘင်အခမ်းအနားရဲ့အနိမဘူဇာသဘင်မှာတန်ဝေကညံဘွားတော်မူကြောင်းတဝန်လွားကိုဖတ်ကြားပူဇော်ခဲ့တဲ့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့အကျိုးတော်ဆောင်တန်လှမြို့မင်းကျောင်းပထမပြန်စာတင်တိုက်ဦးစည်းဗရဏနာယကဆရာတော်ဧကမပန္တိတဧကမတတ္တမဇောတိကတစဒေါက်တာဗဒ္ဒနာစန္တိမဘိဝန္တဓမ္မတန်ဝေကကထာတရားငွေကြားတော်မူခဲ့တဲ့နိုင်ငံတော်ဘ ਹੁ တန်ခါဝန်ဆောင်မန္တလေးမြို့မဆိုးရင်တိုက်တဲ့မဟာနာယကဧကမဟာပန္တိတမဟာဓမ္မကတိကဘူဇနာဟိတတရဗဒ္ဒနာဝါတိတာဘိဝန္တာနဲ့အခမ်းအနားတို့ကြွရောက်တော်မူတဲ့နိုင်ငံတော်ဩဝါဒစရိယသောတာတမဆွေချင်းသာသနာပိုင်ဆရာတော်ဒီတကူကပ္ပဗုဒ္ဓတက်သူများရဲ့အဓိပတိအဘိဓဇမဟာရထဂုရုအဘိဓဇဧကမတတမဇောတိကဒေါက်တာဗဒ္ဒနာညာနေတရအမှုပြုသောဆရာတော်ကြီးများယဟန်တန်ဃာများနဲ့သာသနာ့နယ်ဝင်သီလရှင်များအား၎င်းနိုင်ငံတော်တန်ဃာမဟာနာယကအဖွဲ့ဥက္ကဋ္ဌဗမောဆရာတော်ဘုရားကြီးရဲ့အန္ဒီမအဂိဇာဗနဘူဇာသဘင်အခမ်းအနားအားနိုင်ငံတော်အစင်းနဲ့လျော်ညီစွာကျင်းပနှံ့ရေးဆောင်ရွက်ခဲ့တဲ့ဘူဇီကော်မတီဆက်ကော်မတီနဲ့လုပ်ငန်းကော်မတီအသီးသီးမှတာဝန်ရှိသူများအား၎င်းအဒီမအဂိဇာဗနတာရုကိလနဘူဇာသဘင်အခမ်းအနားသို့တက်ရောက်ပူဇော်ခဲ့ကြတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဇနီးဒေါ်ကျူကျူလှကောင်စီတွဲဖက်အတွေ့အမူဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးနဲ့ဇနီးကောင်စီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ပြည်ထောင်စုဝန်ကြီးများကာကွယ်ဦးစည်းချုပ်ရုံးမှတက်မတော်ရာရှိမြေးများနဲ့ဇနီးများလေဝိုင်းနိုင်စစ်ဌာနချုပ်တိုင်းမူနဲ့တက်ရင်တက်ဖွဲ့အသီးသီးမှ
အရာရှိစစ်သည်မိသားစုဝင်များမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်များမန္တလေးမြို့တော်စီမံသားရေးကော်မတီနဲ့တိုင်းဆင့်ဌာနဆိုင်ရာများခရိုင်နဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့များဝေအသင်းအဖွဲ့များဘာသာပေါင်းစုံအသင်းအဖွဲ့များလူမှုရေးအသင်းအဖွဲ့များဒေဝဝင်းရာဇာဝင်းကရိတ်ဖောင်တော်နဲ့စသည့်အခမ်းအနားဆိုင်ရာအလှရှင်များဆရာတော်ဘုရားကြီးရဲ့ဆွေတော်မျိုးတော်များအပြည့်ဒါယကာဒါယကာမများဥပဒကများတံဝေကကထာပြည့်ပူဇော်ပေးတဲ့မန္တလေးသိန်းစော်နဲ့အမှုပညာရှင်များအား၎င်းဝန်ထမ်းကြောင့်တဝန်လွှာများပေးပို့ခဲ့ကြတဲ့ပြည်တွင်ပြည်ပအကြီးအကဲများနဲ့ဘာသာရေးဆိုင်ရာအဖွဲ့အစည်းအသီးသီးအား၎င်းဆရာတော်ကြီးရဲ့အန်ဒီမာအဂိစာပနအခမ်းအနားမှာလောင်တိုက်တော်နဲ့မတ်နတ်များမှစစနစ်ကြစီမံပေးပါသောဆရာတော်အရှင်သူမြတ်များနဲ့အနေနဲ့အရေးရမစေနာရှင်အထူးရှင်များဌာနဆိုင်ရာဝန်ထမ်းများနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဓမ္မောဆရာတော်ဘုရားကြီးအန်ဒီမာအဂိဇာဘနတာရုကိလနဘူဇာသွင်းအခမ်းအနားနဲ့တရိယဓာတုပဝဟနဘူဇာဓာတ်ပြတော်များအားရေမြော့ပူဇော်ခြင်းအခမ်းအနားတွေကိုဒါရိုက် live ရိုက်ကူးထုတ်လွှင့်ပေးနေတဲ့ပြန်ကြားရေးဝန်ကြီးဌာနမြမတန်ရဲ့ရုပ်မြင်သံကြားနဲ့အခမ်းအနားအောင်မြင်စွာကျင်းပနိုင်ရေးအဖက်ဖမဝိုင်းဝန်းကူညီဆောင်ရွက်ပေးကြသူများကျေးဇူးတင်ထိုက်သူများအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါကြောင်းနဲ့အမောဆရာတော်ကြီးရဲ့အန်ဒီမအဂိဇာဘနတာရုကလင်းနဘူဇာသွင်းအခမ်းအနားကျင်းပရာစံကြောင်းတော်နဲ့ချမ်းမြသာစီဇာဘနာကွင်းသို့ပင့်ဆောင်ပူဇော်ရာမှာလမ်းဘေးဝေးရာတလျှောက်မှစနစ်တကျနဲ့စီကံရှိစွာဂါရဝပြုဖူးမြော်ကြီးညိုခဲ့ကြတဲ့ဒေသခံပြည်သူတွေတရိယဓာတုဘဝနှပူဇာဓာတ်ပြတော်များကိုရေမြော့ပူဇော်ခြင်းအခမ်းအနားမှာပါဝင်ဆောင်ရွက်ကြသူများနဲ့စေနာတရာတရားထက်တန်စွာလှူဒန်းခဲ့ကြသူများကိုအထူးပင်ကျေးဇူးတင်ရှိကြောင်းဖော်ပြလိုပါတယ်ခင်ဗျာSway you, sway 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 you, sway
ပြည်မြတ်ခင်ဗျာသမောဆရာတော်ဘုရားကြီးရဲ့တရိယာဓာတုဘဝဟနပူဇာအယုဒပြတော်များအတွေ့ရုံမျိုးဝင်ဒုတိုင်လာစာသည်စင်ကိုဒီကနေ့ဖြစ်ပွားပြည့်ရာတွန်လာခွန်ရဲ့ဗောဓုနေ့မနက်ပိုင်းမှာနာတီဆွေရှင်လွယ်နိုင်ငံတော်အစင်းနေကြီးခန္ဓာထေဝါစွာကျင့်ပါပြုလုပ်နေတာပဲဖြစ်ပါတယ် ဒီလိုကျင်းပပြုလို့ရမှာမနေ့ကဒီဇောတာမေးပူဇော်ခဲ့တဲ့ဆရာတော်ကြီးရဲ့တရိယအယုဓာပြတော်တွေကိုဒီကနေ့မှဒီကနေ့မနေ့မှာတော့ဒီတန်ဃာတော်များနဲ့ဒါယကာတွေက
လောင်လိုက်တော့ဘူးတယောက်ခါဘုန်းစည်ရည်နဲ့ပဲ့ပြန်းပူဇော်မှုဒီကနေ့မနက်ပိုင်းမှာဆောင်ရွက်ခဲ့တာဖြစ်ပါတယ်အဲဒီနောက်မှာတော့တရိယအယူဓာတ်ပြတော်တွေကိုရတနာရွှေဦးငွေဦးများမှာခဲ့သွင်းပူဇော်ထားပြီးကြံရှိရဲ့တရိယအယူဓာတ်ပြတော်အစနာအလုံးကိုတော့ရွှေအိတ်ငွေအိတ်တွေနဲ့ထဲသွင်းပူဇော်ခဲ့တာဖြစ်ပါတယ်အဲဒီနောက်မှာတရိယအယူဓာတ်ပြတော်များထဲသွင်းထားတဲ့ရတနာရွှေဦးငွေဦးများနဲ့ရွှေအိတ်ငွေအိတ်တွေကိုကရွေးရင်ဘော်ကိုပင့်ဆောင်ဘူးအဲ့ဒီကနေကျောင်းရည်နေရာဝန်ကြီး
နေတော့တိုင်းတိုင်းဆိုရဘွယ်ဝင်ကြီးများသာနာပေါ်ဒီမှာတောင်ရှိပုဂ္ဂိုလ်များအားလုံးပြည့်ဆောင်ပြီးရဖြစ်ပါတယ်ไว้ลูกไปได้ไว้ลูกไปตัวใหญ่ไอ้เราตัวใหญ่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 อยู မိဘပြည်ခင်ဗျာခင်ဗျာမောဆရာတော်ဖျားကြီးရဲ့တရိယဓာတုဘဝဟနပူဇာအယုဒ္ဓပြတော်များစတင်ပြီးရေမျောပူဇော်နေပြီဖြစ်ပါတယ်ခင်ဗျာပြပါပြီခင်ဗျာခင်ဗျာဘမောဆရာတော်ဘုရားကြီးရဲ့တရိယအယုဒ္ဓပြတော်ရေနာရွှေဦးငွေဦးတွေကိုဘုရားဝရီမြင့်မြင်းကြံစိတ်ကန်းကနေပြီးတော့ကြွေရေရင်နဲ့တဲဆောင်လာရမှာဒီမောများရေစံအရက်ကနေစံတက်ပြီးတော့တတ်မှတ်တဲ့မင်းရဲ့လားစိတ်ကန်းဣရိယာကိုရောက်ရှိတဲ့အခါမှာတော့ခန္ဓာစီစဉ်တိုင်ဆရာတော်ဘုရားကြီးရဲ့တရိယအယုဒ္ဓပြတော်ရေနာရွှေဦးငွေတွေကိုဝေအိုးတွေကိုတက်ဆိုင်ရာတာဝန်ရှိသူတွေကရေမျောပူဇော်ပေးနေတဲ့မြင်ကွင်းပဲဖြစ်ပါတယ်ခင်ဗျာမြတ်ပြည်သူများခင်ဗျာဆရာတော်ကြီးရဲ့တရိယယူတတ်ပြတော်ရေနာရွှေဦးငွေတွေကိုရာရီမြေအတွင်းရေမြော့ပူဇော်နေတဲ့အချိန်မှာတော့ဆရာတော်တန်ခါတော်များကနေသာဝရသင်္ခါရအစရှိတဲ့တန်ဝေက၃ခါရာကိုရုပ်စုပွားများပူဇော်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာไล่ก่อนไล่ก่อนเดี๋ยวเอาก็เอาก็เดี๋ยวเอาก็นี่แล้วต้องไปไล่อยู่
ီးနည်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 းလေးနည်းနည်းလေးရှင်းလို့ပြောတော်ပါကဘဘောကြရတော်ဘုရားကြီးသရီရယူတက်ကြရတော်များပေါ်ဒီရောက်ဒီတေမာဒီရောဆူတော်ဘုရားကြီးတော်ဘုရားကြီးမှာဒီရောက်တော်ဘုရားကြီးဘုရားသမားကြီးအတ္တသာရီအဒီဝါကြီးဘုရားတော်ကြီးကြားတယ်ဘုရားကြီးဘုရားတော်ကြီးဟောကြားနေတယ်ဓမ္မဘုရားကြီးဒါနာရှင်သုံးဘုဒ္ဓဆရာတော်ကြီးကိုအမြတ်ဆုံးဘုဒ္ဓကြရဲ့ဒီမှာပါရပြီရပြီဆရာတော်ကြီးရဲ့သရီရခန္ဓာကိုယ်ဟာဇမန်ဒီကဒီလိုတက်ပြီးကောင်းကျွမ်းပြည့်စည်ကြောက်ပွင့်ခြင်းဖြစ်ပါလေကိုယ်ကျန်ရှိတဲ့ပုထုဇရုပ်လက်ဘုရားတော်အယိုးတက်ပြများဟာလည်းပဲဒီဟာဝရီမြင်တွေ့ပါပဲရေမျောတဲ့ခေရင်ပြပါဘုဒ္ဓခြင်းဖြင့်ဆရာတော်ကြီးရဲ့ယုံနာဆရာများဟာဒီနေ့ပြေသောဖွယ်ပြောင်းခြင်းဖြစ်ပါလေ။ဆရာတော်ဘုရားကြီးမရှိတော်လည်းပဲဆရာတော်ဘုရားကြီးရဲ့သီလသမာဓိပညာကိုသူဟာဖြင့်ဆရာတော်ကြီးဒီပြုံးပြသတော်မူခဲ့တဲ့ဓမ္မဒေသနာတွေဆရာတော်ကြီးရေးသားတော်မူခဲ့တဲ့ကျမ်းစာတော်တွေဟာတပည့်တော်တို့သာသနာပေါ်ကုန်ပါဖြင့်အောင်မြင်စွာပေါ်ကျိုးတိုက်ထွန်းနိုင်ခဲ့ပြီဖြစ်သလိုဒါပေမဲ့ငရကမသွေတော်ပြုတော်တပည့်သံဃာတော်တို့ဟာလည်းပဲဆရာတော်ကြီးလမ်းညွန်ပေးတော်ဆရာတော်ကြီးရဲ့ဩဝါဒဆရာတော်ကြီးရဲ့ဒေသနာတို့ကိုလိုက်ကပြင်သုံးရင်းဖြင့်ဆရာတော်ကြီးတည်းအပြတ်ဆုံးပူတော်ရင်းပုံခတ်ဒီမှာယူတူယခုပူတော်အပ်ပါတာကြာဒူကာပြရပြီလို့များခင်ဗျာသမောဆရာတော်ဘုရားကြီးရဲ့
သရိယဓာတုပဝဟနပူဇာအယူတက်ပြတော်များရေမြော့ပူဇော်တဲ့ပင်အခန္ဓာအောင်မြင်စွာပဲဆောင်ရွက်ကျင်းပပြီးစီပြီဖြစ်ပါရခင်ဗျာမိဘပြည်သူများခင်ဗျာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဗမောចောင်းတိုက်ကြီးရဲ့ဗဒနာနာယကဆရာတော်အဘိဓဇမဟာရထဂုရုအဘိဓဇဧကမတ္တမဇောတိကဒေါက်တာဗဒနာကုမာရဘိဝန္တမဟာထေမြတ်ကြီးဟာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌနဲ့နိုင်ငံတော်ဗဟုတန်ခါဝန်ဆောင်အဖွဲ့ဥက္ကဋ္ဌဖြစ်73နှစ်နေပါတာဝန်ထမ်းဆောင်ခဲ့တဲ့သာသနာ့အုပ်ဆောင်ဆရာတော်ဘုရားကြီးပဲဖြစ်ပါတယ်ဆရာတော်ဘုရားကြီးဟာသာသနာတာဝန်တွေကိုထမ်းဆောင်ရင်တက်တော်94နှစ်ဒိတ်ခါတော်84ဝါရမြန်မာတက်ကြွ1385ခုနှစ်ငယ်ုံလာဆန်း9ရက်2023ခုနှစ်မေလ25ရက်ဂျာတာရီနေ့ည17:17မိနစ်မှာဘဝနတ်ထံပြန်တော်မူခဲ့ပါတယ်ခင်ဗျာအင်္ဂနောတန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဗမောဆရာတော်ဘုရားကြီးရဲ့အန္ဒီမအဂိဇာဗနတာရုကိလနာပူဇာသပင်အခမ်းအနားကိုနာယကဆရာတော်ကြီးများရဲ့ဩဝါဒများကိုခံယူပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ရဲ့လမ်းညွှန်ချက်များနဲ့အညီနိုင်ငံတော်အဆင့်အခမ်းအနားဖြင့်ဇွန်လ6ရက်မနေ့ကတော့အဒီမာအဂိဇာဗနတာရုကိလနာပူဇာသပင်အခမ်းအနားကိုအဒီမာပူဇာသပင်ဆင်ရင်ချင်းချမ်းမြတ်သာစီဇာဗနအကွင်းတို့ကရွေးရင်တော်ဖြင့်ပင့်ဆောင်ခြင်းအဒီမာဇာဗနပူဇာသပင်ဆင်ရင်ချင်းအခမ်းအနားတွေကိုအောင်မြင်စွာဆင်ရင်ကျင်းပနိုင်ခဲ့ပါတယ်ဇွန်လ9ရက်ဒီကနေ့မှာတော့တရိယဓာတုပဝါဟနပူဇာဓာတ်ပြတော်များကိုရော်ရီမြစ်မယံကျန်စိတ်ကန်းနေတဲ့ဆင့်ရေမြော့ပူဇော်ခြင်းကျင်းပပြုလုပ်မဲ့နေရာကိုဂရိတ်ဘောင်တော်ဖြစ်တဲဆောင်ကဆရာတော်ကြီးရဲ့တရိယအယူဓာတ်ပြတော်ရေနနာရွှေအိုးငွေအိုးတွေကိုရော်ရီမြစ်အတွင်းမှာအောင်မြင်စွာမျှောချပူဇော်လို့ပြီးစီးသွားပြီဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့မနေ့ကဇွန်လ6ရက်နေ့မှာကျင်းပခဲ့တဲ့အဒီမာအဂိဇာဗနတာရုကလင်နာပူဇာသွင်းအခမ်းအနားကြီးနဲ့ဒီကနေ့မှာကျင်းပပြုလုပ်တဲ့တရိယဓာတုဘဝဟနပူဇာဓာတ်ပြတော်ကြီးမျှောပူဇော်ခြင်းအခမ်းအနားတို့မှာဦးဆောင်ဦးစီးဦးရွက်ပြုခဲ့သူများပါဝင်ကူညီသူများကျေးဇူးတင်ထိုက်သူအပေါင်းကိုကာရဝပြုမှတ်တမ်းတင်ဖော်ပြလိုပါတယ်အဒီမာဂိဇာဗနတာရုကိလနာပူဇာသပင်အခမ်းအနားရဲ့အဒီမာပူဇာသပင်မှာတံဝေကညံပွားတော်မူကြောင်းတဝန်လွာကိုဖတ်ကြားပူဇော်ခဲ့တဲ့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့အကျိုးတော်ဆောင်တန်လီမြို့မင်းကျောင်းပထမပြန်စာတင်၌ဦးစီးပဒနာနာယကဆရာတော်ဧကမပန္တိတဧကမတ္တမဇောတိကရဇဒေါက်တာဗဒနာစန္တိမဘိဝန္တဓမ္မတန်ဝေကကထာတရားငွေကြတော်မူခဲ့တဲ့နိုင်ငံတော်ဗဟုတန်ခါဝန်ဆောင်မန္လီမြို့မစိုးရင်တိုက်တဲ့မဟာနာယကဧကမပန္တိတမဟာဓမ္မကတိကဘုဇနာဟိတဒရဗဒနာဝါတိထာဘိဝန္တာနဲ့အခမ်းအနားတို့ကြွားဥတော်မူတဲ့နိုင်ငံတော်ဩဝါဒစရိယသောရသမရွှေချင်းသာသနာပိုင်ဆရာတော်တိတကူကပ္ပဗုဒ္ဓတက်သူများရဲ့အဓိပတိအဘိဓဇမဟာရထဂုရုအဘိဓဇဧကမတ္တမဇောတိကဒေါက်တာဗဒနာညာနိတရအမှုပြုသောဆရာတော်ကြီးများယဟန်တန်ခါများနဲ့သာသနာနယ်ဝင်သီလရှင်များအား၎င်း
နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဗမောဆရာတော်ဘုရားကြီးအနိမအဂိဇာပနပူဇာသွင်းခန္ဓာအားနိုင်ငံတော်အစစ်နဲ့လျော်ညီစွာကျင်းပနိုင်ရေးဆောင်ရွက်ခဲ့တဲ့ဦးစီးကော်မတီဆက်ကော်မတီနဲ့လုပ်ငန်းကော်မတီအသီးသီးမှတာဝန်ရှိသူများအား၎င်းအနိမအဂိဇာပနတာရုကလင်နပူဇာသွင်းခန္ဓာတို့တက်ရောက်ပူဇော်ခဲ့ကြတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဇနီးဒေါ်ကျူကျူလှကောင်စီတွဲဖက်အတွေ့အမူဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးနဲ့ဇနီးကောင်စီဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ပြည်ထောင်စုဝန်ကြီးများကာကွယ်ဦးစီးချုပ်ယုံမှတက်မတော်အရာရှိကြီးများနဲ့ဇနီးများလေပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုနဲ့တပ်ရင်းတပ်ဖွဲ့အသီးသီးမှအရာရှိစစ်သည်မိသားစုဝင်များမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်များမန္တလေးမြို့တော်စီပင်တာယာရေးကော်မတီနဲ့တိုင်းအဆင့်ဌာနဆိုင်ရာများခရိုင်နဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့များဝစ်အသင်းအဖွဲ့များဘာသာရေးပေါင်းစုံအသင်းအဖွဲ့များလူမှုရေးအသင်းအဖွဲ့များဒေဝဝင်းရာဇာဝင်းဂရိတ်ဖောင်တော်နဲ့စတဲ့အခမ်းအနားဆိုင်ရာအလှူရှင်များဆရာတော်ဘုရားကြီးရဲ့ဆွေတော်မျိုးတော်များတပည့်ဒါယကာဒါယိကာမများဥပဒကများတံဝေကဂါရာဖြင့်ပူဇော်ပေးတဲ့မန္တလေးသိန်းစော်နဲ့အနုပညာရှင်များအား၎င်းဝန်ထဲကြောင့်တဝန်လွှာများပေးပို့ခဲ့ကြတဲ့ပြည်တွင်ပြည်ပအကြီးအကဲများနဲ့ဘာသာရေးဆိုင်ရာအဖွဲ့အစည်းအသီးသီးအား၎င်းဆရာတော်ကြီးရဲ့အနိမအေဂိဇာပနအခမ်းအနားမှာလောင်တိုက်တော်နဲ့မန္တမြမအစစနစ်ကြစီမံပေးပါသောဆရာတော်အရှင်သူမြတ်များနဲ့အနေနဲ့အရေးရမှစေနာရှင်အထူးရှင်များဌာနဆိုင်ရာဝန်ထမ်းများနိုင်ငံတော်တန်ခါမနိုင်ငံအဖွဲ့ဥက္ကဋ္ဌဗမောဆရာတော်ဘုရားကြီးရဲ့အန္ဒီမအေဂိဇာပနတာရုကိလနပူဇာသဘင်အခမ်းအနားနဲ့တရိယဓာတုပဝါဟနပူဇာဓာတ်ပြတော်များရေမျောပူဇော်ခြင်းအခမ်းအနားတွေကိုဒိုင်ရိုက်လိုက်ရိုက်ကူးထုတ်လွှင့်ပေးပါသောပြန်ကြားရေးဝန်ကြီးဌာနမြမတန်ရဲ့ရုပ်မြင်သံကြားနဲ့အခမ်းအနားအောင်မြင်စွာကျင်းပနိုင်ရေးအဖွဲ့ဖွဲ့မှဝိုင်းဝန်းကူညီဆောင်ရွက်ပေးကြသူများကျေးဇူးတင်ထိုက်သူများအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါကြောင်းနဲ့ဗမောဆရာတော်ကြီးရဲ့အန္ဒီမအေဂိဇာပနတာရုကိလနပူဇာသွင်းအခမ်းအနားကျင်းပရာစံကြောင်းတော်နဲ့ချမ်းမြတာစီဇာပနာကွင်းတို့ပင့်ဆောင်ပူဇော်တဲ့နေရာမှာလမ်းဘေးဝဲရတစ်လျှောက်ကနေပြီးတော့စနစ်တကျနဲ့စည်းကမ်းရှိစွာဂါရဝပြုဖူးမြော်ကြည်ညိုခဲ့ကြတဲ့ဒေသခံပြည်သူတွေတရိယဓာတုပဝါဟနပူဇာဓာတ်ပြတော်များရေမြော့ပူဇော်ခြင်းအခမ်းအနားမှာပါဝင်ဆောင်ရွက်ခဲ့ကြသူများနဲ့ဇေနာတရာတရားထက်သန်စွာလှူဒန်းခဲ့ကြသူတွေအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါကြောင်းမှတ်တမ်းတင်ဖော်ပြအပ်ပါတယ်ခင်ဗျာပြောပြပြသူများခင်ဗျာအခုဆိုရင်တော့ဗမောဆရာတော်ဘုရားကြီးရဲ့တရိယဓာတုပဝါဟနပူဇာအယိုးဓာတ်ပြတော်များရေမျောပူဇော်တဲ့အခမ်းအနားအောင်မြင်စွာပြီးမြောက်ခဲ့ပြီဖြစ်ပါတယ်ဒါကြောင့်မလို့ဆရာတော်ဘုရားကြီးရဲ့တရိယဓာတုပဝါဟနပူဇာအယိုးဓာတ်ပြတော်များရေမြော့ပူဇော်ခြင်းအခမ်းအနားကိုဓာတ်ရိုက်ထုတ်လွှင့်ခြင်းအစီအစဉ်ဒီတွင်မဲ့ရည်နာပြီးတော့ကျွန်တော်များမြဝရုပ်မြင်တန်ကြားမှမူလထုတ်လွှင့်တဲ့အစီအစဉ်များကိုဆက်လက်ရှုစားကြပါရန်ပန်ကြားရင်ဓာတ်ရိုက်ထုတ်လွှင့်မှုအစီအစဉ်ဒီတွင်ပဲရန်နာလိုက်ရပါတယ်ခင်ဗျာမိဘပြည်သူအပေါင်းကိုကြီးကျမ်းမာခြင်းစိတ်ဤချမ်းသာခြင်းတို့နဲ့ပြည့်စုံတော်မူကြပါစေခင်ဗျာ
Messi daga phwinta gai ma a sin yong myo window tai la myin ti saing mya phit bwa pye ya na mye swae chu lwe tin ti ba kong de ga phwin ta gai ma anan yong myo win to tai la nan ti sain nya phit bwa pye ya nan le swae chu lwe tin ti la daga phwin ta gai ma atwe yong myo win to tai la ti ti sain nya phit bwa pye ya ma ti swae chu lwe ni ti ba like the peace sign near night nice in you